咱在寻找人家。太紧张讲了噻，你干嘛疯吧？你去了老师的，干嘛的？谁表白的？谁都没表白。我家阿奶呀，老我阿婆都没事，我得热气呗呀。好的。都弄下吧。你老在那样吧，别说太远。我家你老在另一个样子，你不叫妈妈，谁叫我们不叫妈妈？我说太远。来呀，啥味道嘛呀？酒馆嘛里面怎么样？你让我带来钱，哎呀，都。啊？啥叫哎？啊嘿。请你进来多几把了，这种面拉没你啊的路。我老表没对了没？你那边，你那家伙装嘛，我都送钱不要没来哩。没老大呢，屋子里要过瘾的哦，送啥到家搞弄呗。好大呗。嗯。我很钱嘛呗，多钱来？我钱得着。我钱比比。啊喂，还有这种钱没老表上来哩，别把给他钱来着。没呀，没老爱你啊哩。我钱来的阿达呢？不要说的比哟，喏，送钱了，这种会变来没？那变嘛来着？叫那边米白鱼啊！叫那边米白鱼，他们还不用没？妈呢？他妈没有啊！他卡在马来面咯。哎，你送人牛，爸妈们变老婆没身上呢咯？嗯，老婆，谁家娃？爸妈们留。哪里来吧 ？OK。大哥，你那偏方别没了，阿公要买吗？他妈有嘛干啥来呀？把的吧。别呀，谢不是你嘞，弟弟，你来啥的？不会啥样了，别，还是弟弟，那么难活别，黑夜路难不难呀？对家伙。我们老有不留钱，老有不留钱了啊？对吧？你一个黑人样的光，当小龙得了，那干嘛不？哦，你一零你家伙的嘛？哎，俺你一零的，咋的？他不来当家伙。我们那路没的，我们那路嘛不，路没你路没哦，俺路没，你路啥？小李边呐？那么你怎样的？我你那么你呢？叫我毕业嘛哩？毕业了，没多少年，没多少把年头了，毕业。哦，哎，没搞呢，俺奶嘛啊，俺搞三年呢。你保证以为毕业，没多少年，没多少把年头。怎么哩？他三年，没三年，哎，三年嘛，搞年嘛，他来就嫁了嘛，多宝了。没有嘞，那没信的嘛喂。没有嘛，谁在夸咱呢？没有来呗。你夸，他等那马黑也咱呢。我还没把物业留来干嘞，我。小老板，我住在这里干，一点都不行。他来公司给我提嘛来呗。他外面十分目的要也比啥的呀？嗯。他也看那过来嘛，啊，土里的啊，大的嘛，啊，够新鲜的呀，呗。哎呀，叫我土路路路来米呀吧。你跑到那叫么东西拉表没呢？老表。没有把那堵了，对的。没我没啊哩，妈的，都枪毙啊！那偏心的嘞，知道这不咋来没修，你念的啦。没啊哩，是父母说的，哎没救。娘娘，刚才跑进来那表里了，
မင်းအိမ်တပည့်ရဲ့ရောဘယ်နှခါများဖြောင်ဖြောင်တန်းချက်ဘူးလို့လေအဲ့လိုတော့လည်းမဟုတ်ပါဘူးဖေရအခုဒီမှာတားချက်ထားတဲ့ဟင်းလေးကိုစားကြည့်လိုက်နော်အဖေရှာပါလေဝါမယ်မစားပါဘူးဒီမှာမင်းကပညာတွေသင်ပေးထားတာနော်ငါပိုင်တဲ့လေတွေယာတွေခြံတွေကိုဦးစီးစေချင်လို့မင်းကအခုတည်းကအရင်မရဖမ်းမရလေကိုလုပ်နေတော့ဘူးကဲဒီသားပါလေပူညာပူညာနဲ့ဘာဒီဖြစ်နေတာတော့ကိုကြီးကမာတော့မင်းတူစဖို့မှုအယူလေဟမ်ခုချိန်ကြီးအရင်မြတ်ဖတ်မရတဲ့ရွက်လုပ်နေကွာဩအကိုကြီးရတယ်ဗျာဒီတော့တော့မပူနဲ့ဘာမြင်ရောက်လာပြီဟောဒီကငါအကိုကြီးရောကျွန်တော်ရဲ့တူရောခမည်းတော်သားဖားနှစ်ယောက်ရဲ့ဂျားထဲမှာကျွန်တော်ကတီတီကြကြမှန်မှန်ကန်ကန်နဲ့သေချာဝေဖန်ပြီးတော့အကဲဖြတ်ပေးရမယ်ဆိုရင်မင်းကငါ့မင်းတူစဖို့ဘူးအယူတောင်နေတယ်ငါတော်တော်ဆက်ညင်နေရတော့မင်းကကြီးကျယ်ကြီးဝေမပြောနဲ့ဘူးဘူးလေမင်းကဒုက္ခရောက်ဩဘယ်လိုခိုင်းတော့ပါလဲကြီးကြီးကျယ်ကျယ်ဆိုတာမဟုတ်ဘူးအကိုကြီးအဲ့လိုကျွန်တော်မပြောစမ်းပါနဲ့ဗျာအကိုကြီးအဲ့လိုပြောတတ်တဲ့အကျင့်ငယ်ရှိနေလို့ဘယ်သူနဲ့မှခင်ဗျအဆင်မပြေတာခင်ဗျကဒုက္ခရောက်ပါဟုတ်ပြီဟောဒီမှာမင်းကလူတကာဝေဖန်အကဲဖြတ်သုံးတတ်အောင်ဘယ်တခါမှမင်းတိုင်လူကြီးလုပ်ဘူးလေဟုတ်လားလုပ်ဘူးတော့ဘောအကိုကြီးမသိလို့ဟာအခုဗမာပြည်နေမဟုတ်ဘူးတော့ international shot ဟာ international team ကိုတက်ပြီးတော့အဲဖြတ်မှာအာဘောတိုင်ချောင်းပြောသားပါလေကွာတကယ်တော့ဘာမင်းအားမသိတာဩတကယ်ပြောနေတာပါဆိုပိတ်ထားလိုက်ကွာအဲ့ဒါမင်းပြာတော်ကြပါတော့ဗျာအသက်တွေလည်းကြီးနေပါပြီနော်အခုလို့အရင်မရဖမ်းမရပေါက်လို့ပဲသားစကားကျွန်တော်ဆက်လာတဲ့အမဲနဲ့လေးကိုလေဒီမှာမြည်ကြည့်ပြီးတော့ဝေဖန်သုံးသပ်ပေးကြပါလားလို့ပြောငါတို့ရဲ့ဦးလေးမြည်ကြည့်ပါဗောနော်မင်းရဲ့ဦးလေးကလေဟာဒီလိုမြည်တဲ့နေရာမှာတော့ special လေးအာသဘောပေါက်တယ်နော်ငါတို့ရဲ့လက်ရာကိုကောင်းတယ်ဆိုရဲဆိုတာဦးလေးကိုယ်တိုင်တိုင်လုပ်မယ်ဦးလေးကိုယ်တိုင်အကဲပြတ်ပြီးတော့မြောက်မှာအမှတ်ပေးလို့အဲ့လိုပါဓမ္မချက်အကဲဖြတ်မယ်အမဲနဲ့တစ်နှလုံးဆွဲမှတ်သွားမယ်တော့ဟောတာကြီးအမဲနဲ့ကိုအကဲဖြတ်ပေးမယ်ဘိုးတော်ကတော့ဇက်ဖြတ်ပါလားဟာဖြတ်ပါလားတားရဟဲ့အရင်ငါရှာဦးစောကားနေတယ်လို့ပဲငါရှာနေမင်းဟင်းပွားနေလေမတန်ဘူးပေရောငါတက်တယ်လို့စာရင်းကိုလည်းခွန်းပါဘောမလို့ဒီကိုပြောနေမှာပဲဒီအကြမ်းနေပါပဲအားကြမ်းနေနေပါလေဒီပါရောအဲ့ဒါမင်းတို့ကကလာသကားတွေလို့လို့ပါဒီတို့တို့ကိုဒီကအလုံးတို့ဒီပြန်စာသိမ့်နေတာဒီအဲ့ဒီဟင်းကိုလေကျွန်တော်မှဘလောက်ထိတော့မှတီထွင်ပြီးတော့ချက်ထားတယ်လေးလေးနားလေလားဟာအဲ့တော့သုံမလိုက်လေဗျာရက်ဆက်တာအမမလို့ပြောမင်းကတီထွင်ပြီးချက်ထားတော့တော့အမဒီပါလေအဲ့ဒီအမဲနဲ့ကိုလေဒါပဲအမဲနဲ့လို့ခေါ်တယ်နော်မြန်မာလိုပြောရမယ်ဆိုလို့ရှိရင်တော့အမဲနှစ်ထပ်ကွမ်းနှစ်ဘာတကောဘလူရီနဲ့ဘာနဲ့ဘလူရီနဲ့တကောချက်တာတော့ငါတော့ရတယ်မငါတခါမှမကြဘူးဒီလိုနဲ့လေးလေးရအမဲနဲ့ကိုနည်းနည်းလေးမဲမဲလေးဖြစ်သွားအောင်ကျွန်တော်ကအပေါ်ကနေအမဲစီလေးတုပ်ပြီးတော့ကြွန်ချက်ထားတာဗျာစနစ်တော်ကြာသားပဲအမဲစီဆိုတာဟိုအမဲကောင်ကထွက်တဲ့အစီကိုမင်းတုပ်လိုက်တာဘယ်ရတာစပိန်နေဆိုင်ကလေးမှာတုံးတဲ့အမဲကြီးကဟာဒီကောင်ရောရတဲ့ကောင်နဲ့အသက်ထောက်သွားနိုင်တယ်အသက်ထောက်သွားနိုင်တယ်အလုံးလုံးကလေလောင်းနေမှာကိုယ်ကိုယ်ပါနေပြီပေါ့လေဘာလို့လဲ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 ငါနင့်ကိုအရေးကြီးကိစ္စပြောစရာရှိလို့ပါခမင်းမို့ဒီလိုကငါဘွားတစ်ခုလုံးအကြောင်းလည်းဖြစ်မဲ့ကိစ္စငါဘွားအတွက်လည်းအရန်ကိုအရေးကြီးတဲ့ကိစ္စအဲ့ဒီကိစ္စနင့်ကိုပြောချင်ပါဘူးဒီဘက်ရရတော့မပြောနဲ့ပေါ့ပြန်မို့ပါဦးနင်ရဲ့ဒီစကားတွေကိုလေအနည်းပြောချင်နေတာကြာပါပြီ။အဲ့ဒီရှင်ထဲမှာငါဘလုံးမောင်မျိုးတိမထားနိုင်တော့ဘူး။ငါပြောပြစီနော်။
ာရှက်လာပြီလားဟင်မင်းဘာကိုရှက်တာလဲမင်းပြောနေရရင်လည်းချက်ပြီငါမရှက်ဘဲနဲ့ပူနေရမှာဟုတ်မဟုတ်ဘူးလေငါဟင်းချက်နေအစ်စ်ကိစ္စကိုပြောမလို့နင်ကဘာကိစ္စချက်ရအောင်ပြောစမ်းမအောင်အော်မသိနင်ကိုရည်သားစကားပြောနေရတယ်လို့နေရှက်နေရမလားဟမ်ငါ့ကိုပြောဟဲ့ဟဲ့ကောင်းဆုံးနင်ဟင်းချက်နေအစ်စ်တွေအလောက်ထိဖွင့်ရကြလို့နေသေးလို့လားငါမှတော့ရှင်တုံပန်းတုံဖြစ်လို့တကယ်တော့လေငါနင်စီကအကူကြီးတောင်းနေလို့ဟာဒီဒီကဟင်းကတကယ်ကိုကောင်းမှာအဲ့ဒါဟိုငါအဲ့ဒီဟင်းလေးချက်ချင်တယ်ချက်ပေါ့ငါဘာလုပ်အောင်ဟုတ်ပတ်စံမရှိလို့ဟာแต่ไม่ใช่เลยนี่เผยเสียตั้วตองเลยตะเทดาเนี่ยบาลงก็ลาตองเนี่ยอ๋องาเผยอ่ะงาโอ้ใส่ซูพี่แล้วปะสันตะเปียมาไม่ไปတော့อูฮะไอ้อาจารย์นี่เสียงาปะสันลาฉี่อ่ะโอ้ใส่เนี่ยปะสันนี่ไปเพียๆเลยโอ้งาโอ้ข้างนอกฉี่ได้ป่ะล่ะงาเปลี่ยนไปมาป่ะฮะนี่อ่ะเลยเนาะตู้หลบเลยเว้ยพี่อ๋อเนี่ยไม่เล่าอยู่มาต้องตาကျေးဇူးပါပဲဟာငါဟင်းချက်ပြီးရင်လည်းအဲ့ဟင်းကိုမြည်မဲ့လူတွေနေရှာတာပဲဟုတ်လို့အဲ့တော့မဖြစ်နိုင်ဘူးအယောလုံးကလေမြင်ထက်တဲ့ညုံစားမှာဆိုပတ်ပြီးနေကြတာတော့လွယ်ပါတယ်ဟာနေရာလေထုံးစံတိုင်းပေါ့နင့်ကိုအကျွေးမပေးတဲ့လူတွေကိုမေးလိုက်နော်ငါရဲ့ဟင်းကိုမြည်မလားနင့်အကျွေးကိုပေးမလားလို့မေးလိုက်တော်လိုက်တော့နော်အကျွေးမပေးခြင်းလို့ဆိုပြီးမြင်ထက်တဲ့ဟင်းကိုပဲတိတ်ငြိမ်ပြီးစားနေကြမှာငါမှလည်းကြိုင်ငါ့ကိုတတ်တော့မယ်ဟောအဲ့ဆိုလေငါ့ကိုတစ်ခုတော့စီစဉ်ပေးဟာနေရာလေတကောမရှိတဲ့ဗျာလင်းမရှိတဲ့မယားဆိုတော့မတင့်တယ်သလိုမျိုးပဲစားမဲ့လူမရှိတဲ့စပူမှုတယောက်ဆိုတော့လည်းမတင့်တယ်ဘူးဟာနင်အောက်ကိုရပါတယ်ဟာတော့ငါ့ကိုအကူကြီးပေးစမ်းပါအေးပါငါတို့ခုစီစဉ်ပေးမယ်ဒါမဲ့ဒီတစ်ခါချက်တဲ့ခါကျတော့တေချာလေးစားကောက်အောင်ချက်တော့အေးပါငါချူစားပါမယ်ဟာကျေးဇူးတင်ပါတယ်ဟာနေရလဲနော်နင်ကရမ်းချက်ဖို့ပါဟဲ့တော်စားပါဟောင်းညာပြီးခိုင်းနေတာသိကြပါလေအားလုံးပါပြေလို့ဆိုင်လေးကြည့်ပါတရေချောင်းမှတော့ကြောက်ရတယ်ဟာတယ်ဖုန်းတော့ပြင်မလို့လေဖုန်းပြင်ပါလေတရေချောင်းမှအောင်ကြောက်ရတယ်ဆိုအန်ရခင်ပြေးလေးပါလေရွရအောင်လို့ဖုန်းတော့ပြင်လိုက်ဒီဒီအတတပြင်းနေတော့ခက်တာပါပဲတရေချောင်းမှဆိုင်မှလူမရှိလို့ရွဲ့ပြောတာရွဲ့ပြောတာဟုတ်တော့လားဟုတ်တယ်နော်ဆိုင်ရလားထိကစားနေရတာမတူတော့ဘူးအဲ့ဒါပြောတာဟောတမီးအဖေလေးအဲ့ဒါကိုစိတ်ညစ်နေတာအဖေတို့ဆိုင်စားသုံးသူတွေပြန်စီကားဖို့ဆိုတော့ special menu တစ်တွေတော့လိုနေပြီဒီနားမှာလည်းဆိုင်ရတယ်ဆိုင်မင်းဆိုင်ပေါ်လာတာဆိုတော့အပြိုင်ဆိုင်နေရင်ပဲဒီဆိုင်တွေကိုရှင်ဖို့ဆိုရင်တော့အဖေတို့ဆိုင်အစားတော့ပြအထူးခြားခြားနဲ့ဆန်းသင့်နေမှာကိုရမယ်အဲ့တော့ဖေကဘယ်လိုစဉ်းစားထားလို့လဲဖေစဉ်းစားပြီမြန်မာပြည်နှံ့အောင်ခီးထွက်မယ်ဒေသအစုံအစားတော့တွေကိုလေ့လာမယ်အဲ့အစားတော့တွေကိုအဖေတို့ဆိုင် special menu တစ်အနေနဲ့အဖေတို့ဆွတ်ဆောင်မယ်ပြီးတော့အဲ့အစားတော့ကောင်းကောင်းချက်ပြုတ်နိုင်တဲ့စပုံမှုကောင်းတရားကိုတွေ့အောင်ရှာပြီးတော့အဖေကိုခေါ်ခဲ့မယ်။ဒါမှအဖေတို့ဆိုင်အပြင်လို့ပြန်စီကားလာမှာ။ခေတ်ရမယ်ဆိုတော့ပျော်စရာကြီးပေါ့။ဖေသမီးလည်းလိုက်မယ်နော်။လိုက်ရမှာပေါ့။တားပါလိနှစ်ယောက်ရှိတာ။ဟမ်။တိတ်ပဲကြည့်တော့။ခါရခါရခါရတောက်တော့ခါရတော့။မတနေမလို့ပါမင်းကလည်းဟာ။ဟောတော့သွားတွေ့မယ်။နေကြီးပါကောင်းလည်းနေကြီးပါကောင်းလည်းနေကြောက်စင်းမှာပါ။ဘုန်းနေတော့မှာတော့ဗျာအဘုန်းကြီးကအခုတော့တော်တော်သိနေပါကြီးကဘုန်းကြီးကတော့သိမသိသေးပါဘူးအဲ့မှာတန်ရတယ်ဦးကြီးတော်တော်သိနေပြီတက်လိုက်ပါတော်လိုက်ပါဟုတ်ပါရဲ့ဗျာကျုပ်တို့မှလည်းကျန်လူပိုင်းစလို့ဗျာခံထားရတာကြီးပဲငါ့ပုံပြီးတော့ပြရတော့သိကျင်တော့ဗျာဆာလဲဆာနော်လဲနော်အေးစာနာသိအဲ့ဒါကိုပြောတာဟိုမိန်းမကြီးကြတာငါမဲတော့လိုက်ပါတော့ဟာကျွန်တော်တော့တော့မှာတပြည့်လူသွားတော့မှာတော့တယ်ငါတော့ဟိုကနေဦးသွားလို့ငါတော့မှာပြဖို့ပြမှာကုန်လို့ပုတ်လိုက်တော့လိုက်နေညနေမှလည်းတန်ရကြီးပဲဟုတ်ပါကြငါလုံးဝနေနေနေတာသူရှိမှလုံးဝအိမ်ပြက်လို့မရအောင်တော့အိမ်ဒီကမပြက်ဘူးကျွန်တော်တို့ကရုပ်ပြက်နေတာဟုတ်ပါဗျာဘင်းတက်တာငါပြက်လုံးဝမပြက်နေတာဗျာကျွဲလိုက်တယ်တို့ကျွဲလိုက်မယ်ဒီမှာလည်းကျွဲလို့ရမလားဟာလို့ထိုးခဏတာပါးတွေမီးတယ်ကျန်တာဗျာလို့ဆိုရင်မတို့တော့အချင်းချင်းကျင့်ရင်းနဲ့ရတယ်ဟုတ်ပါဗျာဟိုတိုင်းကအားမကျင့်ရင်းနဲ့ရတယ်ခုနေတော်လဲလားတော်လဲလားအားကျင့်တော့
ตาซุโอ้ตาละโทรมาเนาะด่าพี่แล้วบ่เป็นน่ะเลยกูนี่ชิบิน่ะตื่นย่าอีเน่บ่ล่ะอ๋อท้องสั่นตายชิ่นคันละแกย่าเป็นบ่ล่ะมาเลยดิโอ้ตาแล้วหลอๆเปียวน่ะบ่ด่าเว้ลิอ่ะมาเลยดิมาแค่ซอนี้บ่ท้องสั่นพี่เนาะนี่อ่ะตกเลยผ่อดาเว้ดิมาถ้าชิ่นๆต้ายจิ่นท่าล่ะเฮ้เฮ้กว่าล่ะบ่ต้ายเลยจะต้ายเลยกูนี่เล่นๆไปท้ายรถไปบ่เลยดาดิโดไปบ่เปียวมาซอยเนาะเพ่มะไหนไก่บ่ต้าย ครับผมจะบอกแล้วว่าดิชิโนอลุตะคู่อ่ะมึงเอาล่ะจ๊ะมาชิโนตองอย่างมวยเต็งไปมาเนาะเต็งไปเต็งแล้ววิเลยเลิกเลยก่อนเลยโอ้โหว่าปลาแท้มันไม่มีเว้ยบ่ปลาเนาะล้อมาเลิกก็แล้วเลยๆไปกระบ้ามาไอ้แค่เลยๆเอาไม่ชื่อออ๋อกระบ้าบอกตัวพี่โตตองก็ประสันเต็งไปมั้ยกระบ้ามาอลวยซุงอลุสุดอ่ะโตดูไม่ลั่นฮะเข้าไปเลยจ้ะเบก่องช้องแยกไปอ่ะ เอ้งวยตะไทนอสวยเนาะไถปอกกองกวยปักกี้ชอบไปยามจนเราก็กวยมาเนาะชอบที่โดนพี่เนี่ยเลยไม่ใช่หรอกป้าเปียวเราเลยซ้ออ๋อนาทางชินุล้อมาเลิกอ่ะตุ้ยแท้ตันอยู่เราล้อว่าไม่เข้าหูชัดจี้ชัดทาเลยหนีจี้อยู่ป้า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 
ကျမအတွက်ဆိုဘာမှမစိုးလောက်ပေးမှာစိုးအခုဒီဟင်းပွဲလေးမြည်အောင်မယ်ရှင်မလောက်ပေးနိုင်ဘူးလားဩအခုကလောက်ရတာမဟုတ်မြည်ရတာလေမတူဘူးလေဟိုဒီလိုလောက်ပါလားနွေးရဲဟိုကလေချက်ကြီးဟောင်းမစားပဲနဲ့အချမ်းငါလေးစားလို့မရဘူးမရအောင်မရအောင်ချက်ကြီးဟာပဲစားရမယ်ဒီလိုလေးပြောနေလည်းမသိဘူးပြောစားပါလားမစားဘူးလားစားမယ်ကွာစားမယ်ဟာကျွန်တော်အားဆိုလို့ရှိရင်လည်းဒါမဲ့တခုတော့ရှိသေးတယ်အားရှိတယ်လည်းနောက်တစ်ခုကဟင်းပွဲရေးစားပြီးသွားလို့ရှိရင်ပြုံးပြုံးလေးနဲ့ဟိုချက်ချင်းဟင်းချက်တာအရင်ကောင်းတာပဲဆိုပြီးတော့ရှင်တို့ချီချူရမယ်ဩဒီလိုပါသေးတာပြုံးပြုံးလေးနဲ့ချက်ချင်းနဲ့ကောက်လိုက်တာလို့ပြောရမှာပေါ့ပြောမယ်ပြောမယ်မလေးသေးရင်တော့ယူလာပြီဝိသနာတော်ရတဲ့နာမည်ကြီးသတ္တတနာနဲ့မှာပြာသားမှာပကဝါဒနာနဲ့ဒီနေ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 ့ဒ
ไม่ต่างกันแต่ซอกันน่ะกว่าดิเข้มบัวอ่ะงาติดิเฮ้บาลีเอ๊ะมึงซอกันนี่ล่ะซอกันนี่ล่ะดิเปลี่ยนไล่ป่ะล่ะกูเปลี่ยนไม่อยู่ดิพี่บัวไม่ปี่รู้ชื่อเนาะแต่กูซ่าต้องใส่อ่ะนี่เข้มบัวตัวนี้ก็หนีมาเลยป่ะล่ะอะเราหนีไล่ขึ้นเลยโอ้ไปเลยเนาะหนีไล่ขึ้นน่ะมาหนีขึ้นเลยถ้ามาหนีอ่ะดิมาหนีขึ้นเลยโอ้เป็นซอกันน่ะเป็นซอกันนี่ล่ะดิเปลี่ยนไล่ป่ะล่ะโอ้เปลี่ยนไม่อยู่ดิพ
ไอ้บ้าเลยทําไมอ่ะบ่ต้องอไส้ต้องนี่อะกูมาไส้หยองตกว่าล่ะอ้าวนี่บ่ซ้อไส้ต้องซะบ่ซ้อไส้หยองอยู่ๆตกดาบ่ล่ะโหลเอ้เมนูเปล่าเลยไอ้บ่ซ้อไส้ต้องสู่ดาซะบ่มูเนี่ยฉะดัดดิเนาะดาမျိုးเฮ้มวยสู่ดางาเดียวเว้ฉะดัดดาอีมาอะห่าမျိုးอ่ะนี่จี้แจ้คันหน้าหล่าได้ซะบ่มูนี่มาดาชื่อได้อี้เจิมเว้อึมมาดาอีเนาะไอ้อี้เจิมเอาล่ะเฮ้มวยเนี่ยซ้าไม่กล้าไม่ปู่กูซ้าก็ไม่ปู่ไ
ဟင်းမောင်းနေတာနဲ့ပြီးချင်းဆုံးနန်းနေပြီကွာကျေးပါဆရာရေမြင်းမြတ်စားပြီးမြင်းမြတ်ကုန်းတော့မြင်းမြတ်ပတ်ဆံရတာပေါ့ဗျာစားပါဗျာသုံးဆောင်ဆရာပူဆံတော့ဟာပူဆံမှာကွာဒီမောစင်းနဲ့သုတ်ရတဲ့ပဇွန်စိမ့်တို့ဒီတစ်ခါပဲမြင်မှုသေးတယ်ဒီတော့မပြေတော့ပါဘူးဒီနဲ့အေးလာပဲကွာတောင်းလာကောင်းလိုက်တော့ကောင်းနေတယ်啊啊你沒有好別人都叫了。你是誰你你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 你不要嘛嘞！这酒店不？这酒店有，那不打不？现在我这乖乖追了，我今天他这乖乖，他追我。我今天都这样，我没得了，你嘞？他当那个不会吧？那个人嘞？那我没得，那我看了，我都管他，我都没管。那我现在呢？现在他他妈就不上了，不起来。哎，叫秋伟，秋伟，叫啥兵？单子就我嘛，白屋那半夜的电话，啥不上？啥来吧？是啊，哎，没路线，不上也忙不？那白屋啥兵没路线？先让那苗龙上来，不杀我，那苗嘛不杀我，那苗来不杀我，喏，你不杀那苗，多阿比，你老板嘛。真好，真好，这地皮白，是啊，哎，像我们老爷来家说。哦，没啊，那个，那别急呗，如果要收你们来话，那我们走了呗哩，到时候那不留着你们嘞。哼，先过米啊，先比如布咖喱、扁豆嘛，布朗收你的。哈，不管说的是啥，年糕嘛哩。现在你过来讲讲路了。哦，这是东家的嘛，比他们比他们低呗呢。咱们不搞多水泥的。我捡来没，破来没没。哎，我捡来破来有啥子也没收着哩。哦，别人家弟弟呗。哦，我身上的啊，啊，不干那香菇米啊，猪皮肉米啊，我，嗯，骨头那么在啊。哦，别说了，别骨头那么在嘛了，别。你怎么不管？那我身上的手表少银啊，都没有收不来么的。哦，那你那少么的呢？喏，我啥目标你个？路买路啥比较？哼，刚啥呢？对头，我们叫么喏。哦，这样的嘞？这样，俺俩属于嘞。哈，好比，好比，啥一刀一剁个一击啦，嗯，这样嘛皮多没？这一剑没挂，这样一击没？好。猫咪了吗？哦，怎么样嘞？今天呢，送我猫来吧，两双鱼儿对吗？对了呀，怎么送咱家的狗？还有俺们这里鸟的鸟的对吗？过年干啥的对不对？还得靠那个，好不啦？都来，都来嘛！都来，都来！大昌，不怕别人啊，这个。我怎么样子的？怎么样子的？我怎么样子的？一个，一个，一个的了。就先我端的，我。姑娘，好光好光，那不姑娘。对不对？没对，没到那里。对对对，老了嘛，以前嘛，没到那边，老了嘛。我怎么样子过来嘛，这种。姑
နေအရှင်တို့ကလူတာရတာလောက်ပဲရှိတယ်နော်အခုကဓာတ်တိုက်တဲ့အစိမ်းရောက်လာကြည့်ရတယ်လို့မစင်းစားတော့ကွာလှုပ်ရှားရှိရလှုပ်လိုက်တော့ဆရာဆရာဒီဓာတ်နဲ့လေကျွန်တော်ကထိုးရမှာလားခေါ်ရမှာလားရိုက်ရမှာလားမင်းထက်တာထိုးရထားလိုက်ဒုက္ခပါဓာတ်တိုက်ပါလေဆိုမှခုတ်တဲ့ခေါ်မယ်ရိုက်တဲ့ရိုက်ရမယ်တေအောင်တော့မလုပ်နဲ့နော်ဆရာရဲ့မတော့ပါနဲ့တေအောင်လည်းလှုပ်လို့မရပါဘူးဒီဓာတ်အတုယူရောတုံးသွားလေကွာမင်းအစ်စ်နဲ့ဆိုလို့ရှိရင်မင်းထောင်ကြတော့မှာပေါ့တတ်မှုကဖြစ်တော့မှာပေါ့ဟုတ်လားဟုတ်လားကဲဘူနေဘူးတိုက်ရမှာကောက်တိုက်ပြီကာကျွန်တော်တိုက်ရမှာလားကာတိုက်ရမှာမင်းကဓာတ်မင်းကတိုက်ရမှာပေါ့လူချင်းချင်းပြောလေတခါတည်းပြောတာလေမကားစီလိုက်ကားရုပ်ပြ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 ဟိုပြရဲဘယ်လိုခေါ်တာလဲဟိုတုတ်တာတော့အကုန်တည်းချာဘယ်လိုခေါ်ဘယ်လိုခေါ်တော့ဟာလူလူတောင်းနေတာကတော့ဟာတိုက်ပြီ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 ตัวฉันโดนไตดาดิฉันบ่าวมาไตยาได้อูเสียเนี่ยยินตายแล้วเนี่ยงั้นไม่ตกเลยมั้ยเนาะเมียโอเคๆจี้บ่าวบ่าวเพชรตัวจาเนี่ยไม่ตีไอ้ตะมีก้านเนี่ยไตดาเปาะได้แท้เนี่ยเตี้ยมาไม่ตีหูเจซุเมอะเจซุบ่าวูโนไนติตี้เนี่ยซิ้นลาไปแล้วเจซุตีนะเจซุตีนะอะกูรู้ว่าปะซู้หินซี้ไปแล้วนินจาหลุดไตกะซ้าณีจาล่ะตู่ๆปงนั่งกะจ้านี่ตะมีก้าโดนไตไล่ดอမင်းဟဲ့မောင်ရမောင်ရမောင်ရမင်းဒါကြီးနဲ့ငါတို့ပြောက်တာလေဟုတ်ကဲ့တော့မကတော့ဘူးတမန်လိုက်ကတော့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 ဟုတ်လားအာကိုရောလေဒီဒီပါကြမှာနေတာဟုတ်လားမင်းလိုက်စားကြပါဟုတ်ကဲ့ဆက်ကြမယ်ဟိုနေတဲ့နေရာကိုပြောနေရလားဓမြတိုက်နေတာမင်းစစ်မလို့စကားမင်းတော့နေရှိလာကောင်းတာကြာတော့ငါတက်မှာကောင်းတော့တော့ဒါဆိုရင်မောင်ရောဓမြတကယ်အစ်စ်တီးဖေယားကိုစူပါစီရဗျာဟာတမီးဖေယားစုတော့ပါလို့ဆိုတော့ဒါတေချာကိုစစ်ပြီဓမြတကယ်တိုက်နေတာအဲ့တမီးပြေးရတော့တမီးပြေးလိုက်တော့ပြေးရအောင်ပါလားဖေတမီးပြေးလိုက်တော့ပြေးပြီနော်ဖေဒီဒီတာတာပြေးနော်ပြေးပြီဟောဟဲ့ဟဲ့ခင်ဗျာဟိုနားလည်းမသိပဲနဲ့ညာဘက်ဆိုတော့နော်အဲ့ဒါဆိုတော့ဘက်ကတင်းနိုင်ကုန်ဒီလားတမီးမာလာမမဲနဲ့နော်ညာဘက်နဲ့ငွေရကြုံနဲ့တမီးပြေးတာမှုန်းနေတာမသိတာရောက်တော့သူရကျန်တော့သူ့တိုက်သူ့တိုက်သူ့တိုက်ပါမောင်ရုံးတိုက်ကြပါခိုင်းရှိလာကောမြင်မထုတ်ပြတော့တက်ရှူလေးကျန်နေမြင်ထုတ်မောင်ရင်အသက်ရှူကြမှာပေါ့ဒီမှာမောင်ရင်ဒါကြီးထုတ်တာဝိစ်လာကဘာအဲ့ဒါရှိချောင်းဟာမောင်ရည်ကြောပဲငငယ်ရည်တဲ့တော်ဆိုသေးတယ်တကယ်ကလေးနဲ့ဟုတ်လားလမ်းနဲ့မလို့လို့ခုတ်ရဲဟာဆရာလမ်းတော့တမန်နာပေါ်နေပြီဆရာရဲ့ဟုတ်ပါလားညာတွေ့ကျင်းတော့မမီလိုက်လားမမီတယ်ဒါမှတွေ့ခေါ်တော့အဲ့တော့ကျမနှုတ်တယ်ဟာသူ့လုံးမရတော့ပါမောင်ရကလည်းရှေးတက်ကွာနင်းငုံငါအင်းငုံငါအဲ့ဒါအမေကြီးရဟုတ်တယ်ကျောင်းလုံးချောင်းဟာเนี่ยเอาอย่างเนี่ยเลยมาดูดูครับมาเป็นเนี่ยเลยอย่างเนี่ยเลยมาเป็นเนี่ยมาเลยอย่างน้าออกไปดิฮะทุกข์เข้าน้าไปดิอุ๊ยอุ๊ยเฮ้ยอุ๊ยนี่บ่อุ๊ยอ่ะบดุเอ็งไล่ชาเนี่ยแหละน้าบดุแหละอ๋อมะนอกบ่นะอุ๊ยเลยจนบ่รู้ติมาร้องเปียโอ้น้าเป็นเนี่ยยောက်เนี่ยแหละด่าเป็นเนี่ยแหละด่าพ้องน้อยว่ะอ๋อพ้องน้อยว่ะอืมแม่บดุอ๋อจนดีกว่าล่ะอุลิอ่ะเบยออกตัวมาเหรอมาเบยตัวมามันแล้วไม่ดีฮะงากุก็แล้วงาไม่ดีเป็นเนี่ยยောက်นี่มันแล้วงาไม่ดีทุกข์ว่ะเว้ยกัวอ๋ออุลิเอ้ยอุลิอ่ะกูก็เลยไม่ดีตั้วแม่เนี่ยแล้วไม่ดียောက်นี่เนี่ยแล้วไม่ดีสู้จนอุลิก็บลุกุญีไปอ่ะมาเหร
ဦးလေးဟမ်ဦးလေးတေချာစဉ်းစားကြည့်ပါလားဦးလေးသိတာတခုတော့ရှိမှာပါစဉ်းစားကြည့်ပါလားအေးဟုတ်ပြီဦးလေးနေတာတခုတော့ရှိတယ်အေးခုချိန်မှာဦးလေးပိုက်စားတာပြီးတယ်ပိုက်စားတယ်ကဲဦးလေးအားရပါရတာအဆာနော်ဒီဟင်းနေအကုန်လုံးကလေကျွန်တော်ကိုယ်နဲ့ချက်ထားတဲ့ဟင်းနေကြီးပဲရော့ဘာမှအောင်မလဲဆွဲကျေးဇူးတင်ပါတယ်ငါတို့ကစိတ်ချစားပါစားနေရတဲ့အတော်ပဲဟာစားစားဦးလေးအားရပါလားစားဟိုစားပြီးလေကျွန်တော်ရဲ့လက်ရည်ကိုကောင်းမကောင်းလေးအကဲပြပေးဦးဖြတ်ပေးရမှာပေါ့ဟိုဒါနဲ့ဒါပါလေးလို့ခေါ်တယ်ဟောဒါငါဖတ်ထုတ်ပါအဲ့လည်းမပါဘူးဟောဖတ်စားချမောရုပ်ကိုတုံးလာတာချမောရုပ်ကတော့ပျော်သွားတာပေါ့ဩငါနဲ့ချမောနဲ့ဟုတ်တယ်ဟုတ်တယ်ဒါကကြက်ကလာသမီးကြက်ကလာသားမဟုတ်လားမဟုတ်တော့ကြက်မလေးအဲအပြိုလေးကိုရိုက်တက်ပြီးချက်ထားတာဩဟောဒါကြောင့်ဝင်ဝင်လေးဝင်ဝင်လေးဒါလေးဟာဒါတော့ဝတ်လျှောက်ဖက်ကဝတ်မလေးပဲမမမဟုတ်ဘူးလေဟိုဝတ်သားနဲ့ရှောက်ဖက်နဲ့ချက်ထားတာအီးပြောင်လို့ဩဝတ်လျှောက်ဖက်ဟုတ်ကဲ့ဟာအပြစ်ဆန်းနေရင်ဒါဆိုဝတ်လျှောက်ဖက်ကလေးဦးလေးစားမိကြည့်ဟုတ်ကဲ့ဦးလေးစားစားဦးလေးဘယ်လိုနေလဲပေါင်းလိုက်တဲ့အရသာကွာနတ်တုံတာစားနေရတယ်လားအောင်းပြရတယ်ဦးလေးဦးလေးတကယ်ပြောနေရမင်းတော့ပြောပါဟာဦးလေးဘဝမှာဒါတော့အရသာရှိနေရှင်တို့တခါတော့မသားဘူးဟုတ်တယ်ဦးလေးဒီရောမှာလေအချက်ပြုတ်နေရမှာတော့ကျွန်တော်နာမည်ကြီးပဲဟုတ်လားစားတော့စားအားပါရစားဦးလေးအခုလို့စားတော့ပြင်ဘယ်လိုသွားမှာလဲအားလည်းဦးလေးမသိဘူးဟာဒုက္ခပါပဲဦးလေးအဲ့လိုခြေဥတရာရှောက်သွားနေလို့တော့လည်းမဖြစ်သေးဘူးလေတို့တော့ပါကိုယ်လေးတွားရမရှိဘူးဆိုလို့ရှိရင်လေကျွန်တော်နဲ့လိုက်ခဲ့လေကျွန်တော်နဲ့တူနေပေါ့ဟာငေါ့လေဒါဦးလေးလာဒါကျွန်တော်အိမ်ပဲကိုလေးထိုင်အေးအချက်ကြီးရာရာမလို့နဲ့ဘုန်းကြီးကြောင့်ဆုံးချိုက်ပို့ပြီလားဟိုမပို့ပြဘူးဗျဟာပြုတ်ဟောဒီဦးလေးကဗိုက်စာတယ်ဆိုလို့အဲ့ဒါ Street GP အိမ်မနေဖုန်းကလုံးနဲ့တထေးတွေဖြစ်ဘူးဒီကသားရင်နဲ့ပဲတထေးတွေဖြစ်ဘူးဆွဲဝါတဲ့ဘွားတော့ကြောင်နေဘွားအားလုံးမထေးတွေဖြစ်ဆိုင်ကြီးကိုကြောင်ပဲစာပွင့်တာနဲ့ဖလီနော်တာကြီးမမတိနေ့စဉ်ဘောနက်တွေကလဲกว่าအရာကြီးသူချိန်ညားတဲ့ဂျီလီပီဂျီဆော့များမပြစ်လားဘောဝဲနဲ့ကာစီနိုတွေဆော့ကတာဝင်းကြောင်ရင်ဘေးရှောင်းဒါကကျင်လေးကောင်ကန်ကြမအဆုံးဖြတ်များကြအန်သာလုံးပဲပြောင်းမလားဘေးရမရှိဝင်းသူငွေထုတ်အရဲကုန်မြန်စကီကိုဆော့ကာစီနိုဂိမ်းများဆောင်ရမ်းတဲ့ဒါပဲလေဆုံးကြရတဲ့ထမင်းနေဟင်းနေဒီဦးလေးကိုအကုန်ကျွေးပလိုက်ပြီကဲဦးလေးရင်မျိုးလေးပါလေးတောင်ရနင်ဆုံးကြိုင်နေတဲ့ဟာတွေသူ့ကိုကျွေးလိုက်လို့ဆိုဖိုးကြီးတွေကဘယ်ချိန်ဆွတ်သားစားမှာလဲမင်းကဘယ်ကောင်ကောင်မူးနေကြမင်းကဘယ်ကောင်လဲမင်းကဘယ်လိုလဲငါဒီရရှင်ဒီကောင်အဖေဟောအဖေဘာလို့လဲအနာမဲအဖေပေါ့ဘူးသူ့အဖေဟောနာမည်အဖေမဟုတ်ဘူးလားလို့နာမည်အဖေမဟုတ်ဘူးသူ့အဖေဟောအဖေဟာချက်ကြီးဟာကွာဦးကြောင်ကြောင်နဲ့ကွာမင်းဘယ်လိုတွေ့ပြီးခေါ်လာတာလဲချက်ကြီးကျွန်တော်လည်းမသိဘူးဘေးရွာထဲမှာတွေ့တာသူ့ကိုသူလည်းမသိဘူးတဲ့ဘယ်သွားမှန်းလည်းမသိဘူးတဲ့အဲ့ဒါနဲ့ကျွန်တော်လည်းတနာပြီးတော့အိမ်ခေါ်လာတာဒါတော့ဒါပေါ့ကွာဘာမှမသိတဲ့ကောင်မင်းဘာလို့ခေါ်လာတာလဲချက်ကြီးဘေးဘယ်သူပဲဖြစ်ဖြစ်ဗောဘေးဒုက္ခရောက်ရင်တော့ကျွန်တော်တို့ကကယ်တင်ရမှာပဲလေမဟုတ်ဘူးလားပြီးရဒုက္ခပဲကိုသားသမီးကကောင်းရကောင်းရလှုပ်တယ်အဖေကကက်ဘက်ရက်ပဲနဲ့ဘေးအသားမဲပြီမယ်ဗရမားကဲလို့ထင်နာခဲ့တာ။ဩအသားမဲပြီမယ်နှလုံးသားလေးကပူပူပါလေ။လက်ဆက်တော့အဖေကတကိုယ်လုံးမဲရုံနဲ့မကောက်ဘူး။အတွင်းကလေးစားတွေပါမဲနဲ့တည်းပဲ။ပြလွန်လာပြီတော့။အာမင်းအဖေတော့။တမမင်းပြောလုံးဝကြည့်လို့ဒီကောင်ကငါအိမ်မှာနေခွင့်ပြုလိုက်။အေးဒါပေမဲ့ဒီကောင်ကိုအကြောင်းပြပဲမင်းချက်ဖို့ပြုတ်ဖို့တော့မကြိုးစားနဲ့နော်။ဟာအဖေမချက်လို့လို့မရဘူး။ဒီဦးလေးကလေကျွန်တော်ရဲ့တူဦးလေးသောကာဆက်မှာသူ့ချက်ကျွေးမယ်ဆိုအင်ကိုလာတာဒီတော့ဟိုအရသာရှိတဲ့ဟင်းတွေကိုသူ့တက်တက်လုံးချက်ကျွေးမယ်ဆိုတက်တက်အဲ့ဒါပဲမှန်မှန်အေးအဲ့ဒါဆိုရင်မိမပေးရှာကြံပြီးကျွေးအကြောက်ပဲတပြားမရဘူးသူ့လိုမျိုးသူ့လိုမျိုးအပြီးဦးလေးပါတာပေးကြတာမင်းကျွေးချက်ကြီးချက်ကြီးအေးဒါလေးမင်းဘယ်ရောက်နေလဲဘယ်မှမရောက်ပါဘူးဟာဟဲ့ချက်ကြီးတော့အတီဦးလေးကိုကောက်ရတာလားဒီလူတယောက်လုံးကိုကောက်ရလာရအောင်နင်ကဘလူးလေငါလည်းမသိဘူးရွာထဲမှာတွေ့တာလူလေးကြည့်ရတာလေစိတ်သိမ့်မှန်းနဲ့ပုံမပေါ်ပါဟောဒါမဲ့ငါချက်တဲ့ထမင်းနေဟင်းနေဦးလေးဒီဦးလေးရဲ့ကြိုက်ရယ်အရန်ကောင်းနေတယ်ဟော
သူ့အဆိုစိတ်မမှန်လို့နေပါကြွကြွကောင်းတယ်လို့ထင်နေရလဲဖြစ်နိုင်တာပဲလေအာမဟုတ်ပါဘူးမဟုတ်ပါဘူးလက်ရကောင်းတယ်ခုတော့ပိုက်စားလာတွေ့လားကောင်းတယ်ဒီကတည်းကငါ့ကိုထင်နေနေတာငါညို့အထင်သေးလို့ပြောတာမဟုတ်ပါဘူးဘေးရမယ်မသိတဲ့လူနဲ့နေပတ်သက်နေနေတခုခုဖြစ်သွားမှာငါစိုးရင်လို့ဟာဟဲ့ပြီးဟိုစားကန်ဒီစားကန်နေလုံနေနေနော်တော်ကြတေသွားမှာနေဒုက္ခရောက်နေတာဟုတ်ပါဘူးဒီကနေ့ဟာပြောကောင်းမှုဆိုတော့တေရအောင်ငါသူ့ပေါက်ရက်ကြီးကြီးနေတာမှာမဟုတ်တာနင်းရတယ်နိုင်နိုင်ဟေးဒီတော့မနဲ့သူ့ပြေချက်သွားလို့အာရွာထဲမှာလူတွေဖြစ်နေပေါ်တယ်ဒါလည်းစမ်းပါဘေးဟဲ့ဆီလေးနဲ့ပေါ်နေဘေးကိုပေါ်နေတာဟဲ့ဟောင်းတာလိုက်တာဖူဖူရာသူကဖူဖူရောက်လိုက်ရှာနေတာမင်းမလဲဘာလို့ငါလိုက်ရှာနေရလို့နင်ငါမသိဘူးလေဟာလာဖူဖူကိုတက်ပြထားခဲ့ပြီးထွက်ပြေးသွားလို့သူပြုတ်စိတ်ကောက်နေရလားဖူဖူရေငါယောက်ျားကြီးတယ်မစိတ်ကောက်မှာဟဲ့ဘာလို့စိတ်ကောက်မလဲနင်ကငါမသိဘူးငါတိတာလေချက်ကြီးတယောက်ပဲတိတယ်ဘာလို့လာပြောနေတော့ကမှာပဲဒီဒီဒီကညီမလေးကဦးလေးရဲ့သမီးလားဟုတ်ရှေ့ဦးလေးကလေအခုနဲ့တွေ့ကြတယ်ကသူ့ကိုယ်သူတော်မှတ်မိတာမဟုတ်အဲ့ဒုက္ခရောက်မှာဆိုလို့ဦးရက်ခဲနေတာလားဟိုဘာဖြစ်လဲလို့ဖေဖေအခုလိုမျိုးဆောက်ရှောက်ပေးထားလို့ကျေးဇူးတင်ပါတယ်အကိုရဲဟိုဖေဖေနဲ့မြန်ဦးထွန်းလေးအောင်နဲ့ညီမတို့လည်းစားတော့ဆိုင်ဖွင့်ထားတာပါဟိုနေတကာလှည့်ပြီးတော့အစားတော့တိတ်ဆန်းနေရှာမယ်ဆိုပြီးခီးထွက်လာကြတာအရွာထွက်ရောက်တော့လေဟိုတမ ्या တိုက်ခံရတယ်ဖေဖေနဲ့လူချင်းကွဲသွားတာဖေဖေတို့တမ ्या ရာဘာလုံးလဲကြပြီလဲမသိဘူးဖေဖေတမ ्या ဥမမီရောလားတမ ्या ငါဘာလို့ရမှာလို့ဒုက္ခပဲဘာကြီးလာပြောနေလဲမသိဘူးငိုနေပြီအမလေးငိုပါနဲ့ညီမလေးရေငိုပါနဲ့နော်ကိုကြီးရှင်နေမှာမကောင်းလုံးတော့ပါနေစားမအောင်ဟိုအမတို့လည်းလေဒီရွာမှာနေလာကြားလာပြီတခါမှတခုတမ ्या တိုက်တယ်ဆိုတာမကြားဘူးပါဘူးဟိုအမဟာဟောဟုတ်ရဲ့လားဟုတ်တယ်အမရဲ့ညီမတို့လည်းတေချာမေးပြီးတော့မှအောင်ယုံတာတို့ကလေတကယ်တမ ्या ရေပါဆိုပြီးကြိမ်ပြောပြတော့မှဖဖေပြေးပြေးဆိုလို့ပြေးလာတာတခုခုတော့လွဲနေပြီထင်တယ်နော်ဟိုဒီမှာရှင်တို့ဓမြတိုက်ခင်ရတယ်ဆိုတာလေဘယ်သူမှမြင်လိုက်တာမဟုတ်ဘူးဟိုကျမတို့ကဘလို့ယုံရမှာလဲအားလားဟုတ်တာပဲနော်ဓမြရရလဲလူမြင်သူမြင်ဖြစ်အောင်တတ်တွေ့လေးပါလေခေါ်တိုက်တာမဟုတ်ဘူးဟိုကဘလို့ရှင်းပြအောင်မှန်းတော့မသိတော့ပါဘူးနွေးနွေးရနေပါလေရှော့ပြောနေတာလူတစ်ပါးသားဒီမှာဒုက္ခရောက်နေတာဟုတ်ဓမြဆိုတဲ့အမျိုးကဂျိုးပါတာမဟုတ်ဘူးနော်ငါတို့ရွာထဲမှာလဲဓမြတွေရှိနေတာပဲအေးတခြားရွာကဓမြရလာတိုက်တာလေဖြစ်နေတာပဲနင်းရလဲနေရောဘာတိလို့လဲသူတို့နေရောတားဖရအောင်ဆောင်မရွာစင်လိုက်ပြီးလိုက်လိန်စားနေဆိုဘယ်လိုလုပ်မလဲဟင်ရုပ်တွေလည်းကြည့်တားဖရတယ်ဇက်မှမတူဟာနင်းရလေရမဟုတ်လို့ပါဘူးကွာဒီမှာဦးလေးရလေသူ့ကိုသူတို့မှတ်မိတာမဟုတ်ဘူးညီမလေးကြည့်ဦးဖြူဖြူချောချောလေးလိန်စားမဲ့ရုပ်တွေလားဟာနင်းရလေဖေဖေသူမင်းနဲ့ပြန်လိုက်ခဲ့တော့နော်ဖေဖေမြန်မြန်တရေရအောင်လို့ဆရာဝန်နဲ့တော်ပြမှာဖြစ်မှာဟာမလိုက်ပါဘူးဘယ်နဲ့မလိုက်ရမလဲမလိုက်ပါဘူးဒီမှာကိုကလေးမလေးပြောသလိုနင်ကတားဖရအောင်ဆောင်ပြီးငါလိန်စားတော့ဘယ်နဲ့လုပ်မလဲမလိုက်ဘူးငါချက်ကြီးနဲ့ပဲနေမယ်မဟုတ်ပါဘူးဖေဖေသူများတကယ်ဒုက္ခပေးလို့ဖြစ်နေပါမယ်သူမင်းနဲ့ပြန်လိုက်ခဲ့နော်ဟာမလိုက်ရင်ကြမလိုက်ပါဘူးမလိုက်ပါဘူးဆိုပါညီမလေးရဦးလေးမမလိုက်ချင်တာဟိုဆိုတည်းမခေါ်ပါနဲ့လားဟိုတို့လို့ပါလားဟိုညီမလေးပါလေဒီမှာနေပါလားအလုံးအတွက်နေဖို့ထိုင်ဖို့စားဖို့တောက်ဖို့အားလုံးကိုကြီးစီစဉ်ပေးမယ်နော်အေးအေးခေါ်ရခေါ်ရပြီးမှလေနင်းချက်ကျွေးရည်စားပြီးတေသွားမှငါ့အကူညီလာမတောင်းနဲ့မတောင်းဟာမတောင်းနော်ဟုတ်ဒီမှလေဘာမှစိတ်ဘူးနဲ့နော်ဒီမှခန်းပူတွေရှိတယ်နော်ခွေးကြီးအားလုံးတောင်းဝင်ပြီလေဦးလေးသတိရမှာပဲပြန်ပေါ့ဟုတ်ပြီလားအဲတမီးဆိုရကောင်မလေးညနေဒီအိမ်မှာနေခြင်းနေမနေခြင်းနေနော်မနေခြင်းပြန်ငါတော့မလိုက်ဘူးချက်ကြီးချက်ကျွေးတာတွေကိုငါတဝါတပြက်ခံစားအောင်ပါနော်ဟုတ်တယ်သားဆွေလည်းလေဟိုအီယိုကရွာထိပ်မှာကြံခဲ့တာအဲတယောက်ထဲသွားမိရဲလို့အဖော်လိုက်ခဲ့ပေးပါလားရေဖေးဖေးလုပေးလိုက်ဒီတဲ့အေးပါစားပိုက်တာဒီကောင်ကြီးကမကြည့်နိုင်တာဒီပါလိုက်ကစားငါလိုက်ရှင်းပေးလိုက်တော့သွားမယ်ဟောကဲဦးလေးအားလုံးစင်ပြီးသွားပြီဦးလေးညသာဘာစားခြင်းလဲပြောညသာအဲတက်ကင်တက်ကင်ရစီရစီလာတော့ပါမဟိုနွဲ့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 မရှိဘူးလားဟင်နွဲ့နွဲ့မရှိဘူးဘာကိစ္စရှိလို့လဲအော်ဒီလိုအမဟိုကျွန်တော်ဧည့်သည်ကိုလေဟင်းလေးချက်ယူခြင်းလို့အဲကျွန်တော်ဟိုစီရဲစားရဲအချိုမုံလေးရဲအဲအဲကျွန်တော်နည်းနည်းတော့ချီးပါလားအမလေးဟဲမချီးနိုင်ပါဘူးနေလောက်တာနဲ့ပဲလေငါတို့ဆိုင်လည်းအရင်ပြုတ်တော့မယ်အရင်ကလည်းငါညမငါမသိအောင်နင်းကိုခိုးခိုးပေးနေငါမသိမြတ်မှတ်လေလားချီးနိုင်ဘူးသွားသွားသွားငါမင်းကြီးအခုဒီတစ်ခုတောင်းဆိုနေလို့ကွာဒီမှာငါဧည့်သည်ကိုငါဟင်းလေးချက်ယူခြင်းလို့လေအဲဒါစီနဲ့စားလေးနည်းနည်းတော့ငါ့ကိုချီးပါလားอ่าချက်ကြီးအောင်တရားဆိုရကောင်းလေမယမ်းညင်မယမ်းလေးအတော့မယုံဘူးဟိုသူများတဲ့ဘာသာတော့ခိုင်းရမယ်လို့
မတော်မှမလို့အစိတ်ပင်ရိမ်မလောက်ကွာမချင်းနိုင်ဘူးကွာငါလောင်းဘော်လုံးမဲရှောင်းနေလို့ဘူးခါပါပဲဒါတော့ဦးလေးစောင့်မဦးလေးရာဟာကဲနေမိတို့ရတဲ့အတော်ပဲကွာငါကူကူကတောင်းမလို့ဟာကဲဟောနေဘောဘယ်ပြေးရလဲကဲနေနေနေလမ်းမောင်းကွာမိလာတယ်ဟောနေလမ်းမနေမိကဟင်းကြီးချက်ကျွေးမလို့မဟုတ်ပါဘူးကွာအကူကြီးတောင်းမလို့ပါကွာဟိုလူရအဲ့ဦးလေးအဲ့ဒါငားဧသေးကွာသူအတိတ်မိနေတာတနာပါတယ်ကွာအဲ့ဒါငါသူဟင်းလေးချက်ကျွေးခြင်းလို့မင်းတို့ဟင်းစားလေးပါလေမရှိဘူးလားသူကအတိတ်မိနေရလားဟုတ်တယ်ဘာသာရိုက်ကွာသူလည်းတော့အတိတ်မိတာဘာဝမ်းတာလားလေဒီလိုတော့အတိတ်မိနေဆို तू ဘာမှမမှတ်မိဘူးပေါ့သူ့နာမည်တော့မမှတ်မိဘူးကြောက်အဲ့ဒါလည်းငါ့ကိုကိုင်ကြီးပေးစမှာကွာ။ဟင်းဟင်းစားတောင်းတာပေါ့ဟုတ်လား။ဟုတ်တယ်။မရှိဘူးငါတို့ဓမြမတိုက်မထားတာ။ဟာ။ငါတို့တုံးနေရတယ်ကွ။ဟုတ်စရာလေ။မေ့ရလားမမေ့ရလားလဲ။ပေ့ကြအောင်ကျွန်တော်သွားကြရင်ကောင်းမှာနော်။ဟုတ်တယ်နော်။ဟမ်သွား။ဘောနေ။ဘာတွေပြင်နေကြ။အော်ဦးလေး။အော်။ငါတို့တို့ရှိရချက်ကြီးကဦးလေးစားဟုတ်တယ်ကိုင်ကြီးတောင်းနေတယ်ထင်တယ်။ဟုတ်တယ်ဟုတ်တယ်။အားလိုက်တာကွာ။ကိုင်ကြီးမဲလို့ပြောနေရ။ဟောလား။ဟာငါတို့။မင်းလူကြောပဲ။ကိုင်ကြီးတက်ကလေးစက်။မရှိဘူး။တရက်ရှိတဲ့ကောင်တက်တက်။အဲ့ကောင်ဓမြ။ဘာတွေတော်တယ်ကွ။ကိုပြောတာကတော့ဒီလိုလိုမှချက်ကြီးอ่ะမင်းကကူညီခြင်းနဲ့ကွာငါတို့ကလည်းဘာဟင်းစားမှမရှိဘူးဆိုတော့လေဒါနဲ့မင်းကကူညီမယ်ငါမရှိဘဲနဲ့ကူညီမယ်ဟိုရွာထဲကမင်းပွင့်နေသိမလားအခုကျန်တာမှာချက်တွေအများကြီးပဲအာငါကူညီတဲ့အနေနဲ့မင်းတော့တောင်းလိုက်ဟမ်မင်းကလည်းကွာကူညီမယ်လည်းပြောသေးတယ်ငါကတော့တောင်းအောင်မှာလားဟိုမင်းကငါငါအလုတ်အလုတ်အလုတ်တွေများတယ်ငါတို့အလုတ်တွေကွာတောင်းချောက်ဒလဆက်ပြင်းတာအလုတ်တွေသွားပြီဒါသိပြီတာတာတာတီကောင်တွေကွာကဲဦးလေးကျက်ကတော့ရှားတာမလွယ်ဘူးဗျကျက်စားကြွပြောင်းစားပါလားကျက်ကကြောင်းစားတာမဟုတ်ဘူးလားလူလဲစားလို့ရပါတယ်ဦးလေးရဲ့ချက်ကြီးอ่ะမင်းကျက်ကင်တာမင်းအတွက်တော်တော်ဒုက္ခရောက်နေရလားဟင်မင်းအတွက်အခက်ခဲဖြစ်နေငါမင်းလည်းမစားရတော့ဘူးလားဟာဦးလေးကဲပါစားရမစားရမဟုတ်လားကျုပ်ရအောင်ရှားပေးမယ်ဗျာဒီမှာဒီဘက်လာထဲဝင်ဒီဘက်ထဲလာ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 ဟာသူတို့ချက်စာကျွေးနေနောက်နေနော်ခါလေးရောက်ခါလေးရောက်ဆက်ပါတယ်နော်ဟာတင်လှုပ်လိုက်မြာဟာတင်ပါရယ်အေးယူခဲ့ပြီဘာမလို့ပါဘူးအော်ဒီဒီလိုပါဟိုကျွန်တော်ဧည့်သည်ကလေကြက်ချံစိတ်ဝင်စားတယ်ကြည့်ကျင်တယ်ဆိုတော့အဲလိုက်ပြတာကြည့်မှဆိုလေအရှိရလာကြည့်လေကွာအခုတော့ဘေးမှာမင်းတို့ကလေဩဟုတ်ရဟုတ်ကဲ့ဘယ်ဘာဖြစ်လဲအော်ဘာဘာဘာဖြစ်ပါဘူးဟိုကျွန်တော်ချက်ကျွေးရနေစားခါများပြီးတော့ဝါတုတ်ပြီးဘိုက်တွေရွှေရနေတာကျက်ချံကြားလိုက်တော့ไปเปจุ๊บเลยจ้าดิแต่ว่าเออดิๆๆมาจ้าจ้าเอ๊ะเดี๋ยวอ่ะแจ๊ะๆลงจีเนี่ยออจีเนี่ยมียกตั่วๆไม่ลงเลยหรอกแจ๊ะจี้อ่ะโหๆๆโอเคป่ะทําไมจี้อ้อมล่ะอ่าไม่จี้หรอกกูจ้าจี้ไปแล้วตุ๊ปะไปแล้วแจ๊ะหน้ากองปะไปแล้วพี่อเมนี่ตองไปเอ้าโอเคๆโอเคๆตุ๊จี้ไปจี้ไปตั๊วๆๆตั๊วออกมาเนาะไม่จี้อุ๊ยตั๊วเหรอตั๊วเหรอตั๊วไปเนาะตั๊วไปนี่กูเลยဒါရိုးချက်ကင်မုံနော်မျိုးပေါ်မှာခက်စားနေတဲ့ကြက်တန်မုံကြီးဆိုတာဒါပဲအာနေနာနဲ့စားကျင်ဆိုင်တေးတော့ကြာလာတော့မယ်ပုံမယ်ဦးလေးတို့ရှယ်ကင်ပေးမယ်နော်ဦးလေးကောက်ဦးလေးဟောဆက်တော့အုံပေးပါဦးဟောဒီဒီဒီဝိုင်းနေလူလာကဲဟုတ်ပြီလားဟုတ်ဟုတ်ကြာပြီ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 လေဒါတွေကိုကုံကောင်းမှအဲ့ချက်ကချက်မှာကပ်ဘူးလေလားတို့ခိုးတော့သောင်းအောင်အေးအေးဦးလေးဟိုမှာဆောင်နော်ဟုတ်ကဲ့ကြီးရာဒ
ဓာရီအားလုံးကိုရင်တော့ကြက်တယ်မလားအာကြက်ပြီဦးလေးစားရုံပဲဟေးအဲ့တော့ဦးလေးခဏမိတ်လာအောင်ပါဟုတ်တယ်ဟုတ်အဲတက်တမုန်ခင်လေးတော့စားအောင်မဟာစားတော့လာကွာမကောင်းကြပါသေးဘူးလေလာမှာတော့ဆက်ပြီးသွားအော်ပြီးရောပြီးရောဦးလေကြက်တံမုံကြီးမစားလို့ဘာမှအားမငင်နဲ့နော်ဒီမှာကြက်ခွေးဘူးကြက်ခွေးဘူးဟာကြက်ခွေးဘူးမဟုတ်ပါဘူးကြက်သားရဲ့ခွေးတော့ရဲ့ဘူးသေးရဲ့တုံးမျိုးရောပြီးချက်တာလားဩကြက်ခွေးဘူးဟုတ်ကဲ့ကဲဟောတာလေကကျွန်တော်တို့ရွာထွက်တဲ့ရွှေပြုံသီးကိုအလုံးလိုက်ပေါင်းထားတာဗျာဒါလေးကဟုတ်ကဲ့ဟာထူးထူးဆန်းဆန်းပဲအော်မွေးနေတာပဲဦးလေးနည်းနည်းမြည်ကြည့်ပါဦးမြည်ကြည့်ပါဟာဟာဒီမှာလေးလေးမြည်ကြည့်ပါဦးအိုးကောင်းလိုက်တဲ့အရာသာကွာတခါမှမစားဘူးဟုတ်ကဲ့ဦးလေးဟုတ်ကဲ့ဟုတ်ကဲ့ဘာဖြစ်လို့လဲချိုးတလလခါတလလနဘာမှမသိဘူးအဲ့ဒါပဲအဲ့ဒါပဲအဲ့လိုဖြစ်အောင်ကိုတမင်ချက်ထားတာကြက်ကာလာတဲ့ကိုဂွေတော့ရော့ကဘူးဒီရောနှမျိုးလုံးတခါလေးရော့ချက်ထားတာဟင်းမွားတပွဲတဲ့ကိုဒီလိုအရလာနှမျိုးချက်နိုင်နေဆိုတော့တုံးလုံးစပုံမှုတွေချက်နိုင်အောင်နော်ညီမလေးနည်းနည်းစားစမ်းပါဟုတ်ကဲ့ဦးနာထည့်စားထည့်စားထည့်စားလေကောင်းတယ်လေအဲ့ငါတို့ဗျအဲ့တို့ကစားလို့တော့ကောင်းကြတယ်ကောင်းပါလေဗျာတော်တော်ကိုအဆင်ပြေပါလေဗျာကဲဘယ်လိုလဲတော်တမင်တော်ဟင်းနေစားရတာအဆင်ပြေလားအာဘာလို့တော်တမင်တော်ဟင်းလဲငါလက်ရမြို့ဝလက်ရမိပါတယ်ဟာနင်းရလေရောင်းမရောက်တော့လဲရောင်းမလိုပဲကြည့်ရမှာပေါ့အဆင်ပြေပါရဲ့ဟိုငါကစားတော့ဆိုင်ကြီးဖွင့်ထားတာဆိုတော့အစားတော့ပေါင်းဆောင်စားဘူးပါရဲ့ဩညီမတို့ကစားတော့ဆိုင်ဖွင့်ထားတာဆိုတော့အဲ့ဒါတော့ဆိုင်မှာစပုံမှုလို့ရှိမှာပေါ့နော်ရှိရပါဘောကိုရဲ့အခုကတော့အဲ့လောက်နဲ့အာမရတော့လို့ပိုကောင်းအောင်ချက်နိုင်တဲ့စပုံမှုကိုလိုက်ရှာနေဟောဟိုဒီရွာနားတစ်ဝိုက်မှာတော့လေဘာမှမရှိဘူးဟိုရှာရင်လည်းတွေ့မှာမဟုတ်ဘူးအဲ့တော့တခြားနေရာသွားပြီးမြ мян နာသွားရှာလိုက်တော့ဒီဘလိုလေးပြောနေရလဲဘလိုလိုငွေပြောနေရလဲဒီရွာမှာအချက်ပြုတ်ကောင်းတော့ငါတောင်လို့ရှိတယ်လေဟာနင်းရလေနော်လေဟိုအခုရဲ့လက်ရည်စားစားတောက်ရတာအဆင်ပြေလားဟိုအခုလက်ရည်ညီမတို့ဆိုင်ရဲ့စပုံမှုကိုပြည့်ခဲ့မှာလားအာဒီလိုပြောလဲဆိုရပြီရပြီဘလို့လဲမင်းသူတို့ခြံထဲကကြက်တွေခိုးပြီးတော့တဲကိုလည်းပြီးချိုးလိုက်ကြဆိုဟာအဘေဘာသက်သက်ကြီးတို့ကျွန်တော်လာပြီးဆွတ်ဆွဲနေရတယ်အဲ့စီတွေရှိမှပြေးရအာနာစီယာကြီးဘာသက်သက်ရှိရဟလားငါခြံထဲမှာတန်မုံနဲ့တူးနဲ့ကြက်တကောင်နေနေလက်ချက်ဆိုတော့ဝင်ပြီးရပြီးရတကြီးရဲ့ဘာသက်သက်ကြီးတို့ဆိုတော့ဘောင်းတန်းတော့ရောဖေဒီကလုံးကောင်းကဲလုပ်နေတာမင်းတယောက်ပဲရှိတယ်ဟုတ်တယ်ငါသားလေးလည်းပြောက်နေတယ်ငါချန်နေငါသားလေးဘယ်ကားဘယ်ချင်းနေဆိုငါအကောင်သိတယ်တဲနာမှနေလဲချဲမွေးတယ်ငါသားလေးရဲ့မွေးဆိုလည်းငါသိတယ်ဒီလိုနေအောင်တော့ငါချန်နာကြရမယုံသိကပြင်တယ်လို့နေကုန်ခမရလေဗျာဒီမှာကျုပ်ဧည့်တွေကကြက်ချက်မမြင်ဘူးလို့လိုက်ပြည်ခြင်းလို့ပါဆိုလို့လိုက်ပြတာလေခမရတို့လည်းရှင်းပြပြီးပြီလေဗျာဘာဖြစ်နေရတော့ဟဲ့မင်းဘာအပူပြောမနေနဲ့ငါနေရုပ်ခွင့်တွေ့ယူရပြီငါချန်နေကြက်ငါအောင်ခိုးရတယ်အာဟေးဟေးဟေးအဲ့လိုမနေနဲ့နော်တို့ခိုးရတာနှကောင်နေနှကောင်ကလေကြက်တံမောင်းနေလို့လဲလို့တူးသွားတယ်အဲတကောင်ကဒီမှာကာလာတိုင်းချက်တာလားနှကောင်နေတော့အဲ့လိုဘလောင်းမဲနေမှာပြောချုပ်မကြိုက်ဘူးဖေအောင်အဲ့ဆိုဘေးတကယ်ခိုးတာဟောနှကောင်နေပါဗျာဟောနှကောင်နေပြေးရမှာဖေဟေးတို့တော့နှကောင်နေကောင်နေနှကောင်အစ်ကိုမောင်းနေပါဗျာသိပြီပါဗျာအခုလိုများပါတော့ဗျာအဲတပိတော့သားချက်ချင်းကြီးစားတပိတော့ပဲရှင်းပါဟိုတပိတော့ပြီးတော့အကုန်လုံးကိုကြော်ပေးလိုက်ပါအားလုံးအရှင်ပြန်အောင်လုပ်ပေးလိုက်ပါဗျာကျောင်းထဲပြဿနာမတက်သေးဘူးဗျာဟောလာတော့တော့ငါတောင်းပါနဲ့ငါသားအယူကိုလည်းငါထပ်ပြီးဆုံးပါပါဦးမယ်ဆုံးမလိုက်တောင်းမလိုက်နောက်မှာဒါပြတော်ပြားရှင်မှာခရီးပေးတိုင်းတုတ်ကိုရင်ရော်ပေးရော်ပါမယ်ငါရော်ပေးပါမယ်ဟာကျွန်တော်လည်းကြားရအာနာတယ်ဗျဟောအာနာလားတို့ဟမ်မင်းရောက်လာပါပဲငါသားသခိုးလုံးလုံးဖြစ်ရောကွာမင်းလေမမြန်သတိရမြန်မြန်ပြန်မအေးမယ်ရောက်ဟိုပြန်နေတာပဲကျွန်တော်လည်းကိုယ့်ကိုယ်ကိုပြန်သတိရခြင်းလေဟိုကျွန်တော်ဘယ်လဲဆိုတာတင်အခုကြီးပြောပြလေဟမ်ဟမ်ပြောမင်းဘာလဲလာပြောတာတို့မင်းမင်းတော့သတိပြန်ငါဘယ်လိုသိပါလဲ
အဲ့ဒါဟိုကျွန်တော်ကိုကျွန်တော်သတိရတာတွေမသိတာတွေသိတာရေးမကြည့်ဘူးလောလောဆယ်အရေးကြီးကကျွန်တော်ချက်ကြည့်လိုက်ရလေးတော့မြည်ကြည့်နေတယ်ဟင်ဒါတော့ဒါမဟုတ်ဖြစ်ရဟိုစာမက်လည်းသူများရောက်မှနေရဲဆိုတာအချားကြီးဆိုတာအနာမူကောင်းတယ်လေချက်ကြည့်လိုက်ရစာကျင်တယ်ဆိုရင်သူ့မြို့ခေါ်သွားကြမယ်လေဒီသတိဆိုတဲ့ကလေးမလေးပြောတာမဆိုချက်ကြည့်ကိုကျွန်တော်ခေါ်ပါမယ်ဟဲ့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 နေစမ်းပါအောင်လူတရာလုံးကိုယ်တဘောနဲ့ကိုခေါ်သွားရအောင်ချက်ကြည့်ကိုအယုတ်မြတ်မဲ့နေလားအဲ့တော့ဖယ်သိမလဲတိုင်းတယ်ရှင်ကိုချက်ကြည့်ဆန္ဒကိုမေးကြည့်အောင်ပါဗောအေးရဖယ်ဖယ်ဆန္ဒကိုလိုက်ရောပေးချင်တာပဲစိကဲကဲကဲခင်ဗျားကိစ္စကိုတားထားတို့ကိစ္စကိုရှင်းပေးဦးဟုတ်တယ်ကျုပ်သားလေးတွေအဖုံးဖန်းနာမှုဆိုပေမဲ့တန်တန်ကြီးရမအောင်ဖြစ်မှာဒါမှကျုပ်သားလေးတွေသိသွားတာအလကားမဖြစ်စေရမှာဒီကိစ္စမှာလေအစ်အဖေရဲ့စနစ်လည်းမကင်ဘူးဆိုတော့ဟိုတဲဖို့ရောကျက်ဖို့ရောအစ်ရှင်းပေးပြစီနော်အမလေးတဲဖို့ကျက်ဖို့ရင်းရှင်းပြီးလူတယောက်လုံးအပိုင်သိမ့်မဲ့အကွက်တွေလုံနေပါလားရေဒီမှာအလောက်တော့စမလည်းရှင်းနိုင်တယ်ဦးလေးတို့ကုန်ကြစိတ်တွေအားလုံးကျွန်မရှင်းပေးမယ်နော်တဲဖို့ကျက်ဖို့တွေပေးပြီးတော့ချက်ကြည့်အပိုင်သိမ့်မဲ့အကွက်တွေလုံနေတာကြားရတော့မယ်စမလေးမအောင်အေးတော့ဘာမှပြောရတယ်ရှင်းပြဆွဲဖြစ်နေရတော့ဘာမှပြောကြမလို့တော့လေကိုယ့်ကိုယ်သဘောပေါက်အောင်ပါပေါ့ကဲတော်ကြပါတော့တော်ကြပါတော့မလည်းအောင်လို့မဆိုမမဟုတ်တဲ့ကောင်များဝိုင်းလှုပ်နေကြတယ်ဒီကောင်ကြိုက်တဲ့ဘဝဖြစ်နေပြီတော်ပြီအားပဲရော်ပေးမယ်ဘာသူမှမရော်နဲ့လာလိုက်ကြည့်这是的妙公有天三地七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 得要弄本去呀你跟你看我对对对本地一大都谁没看不那就在你有没爱你这爱你你要妈咪Ne ne piu me la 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 li po eh Min se chai to sang nai ma de Min na pya chin me so dua long go pe pi ro chui o me ဆမ်းမော်နော်ဟုတ်ကဲ့ဟုတ်ကဲ့စားရော်လေးစားရော်လေးဆမ်းမရဒါခွန်လေးကတည်တည်လေးအကြည့်နဲ့တော့လိုက်နော်တောက်ဆန်းတောက်ဆန်းဘလူလေးကောင်းရလားကောင်းတယ်နင်းနေနင်းလည်းနင်းလည်းတော့ကြည့်ကြည့်ပါလားကြည့်ကြည့်လိုက်လျာဘလူလေးကောင်းလားကောင်းနေတယ်နေရှာမပါဘူးလားတော့ဆန်းဒီဘွားကတော့ပါတယ်
မထားကြတော့အားလုံးပဲကျက်တောက်ဆန်းနဲ့ကောက်ကောင်းလိုက်တာကျော်ဆိုလဲဘယ်မှာနေရာထက်ဆိုင်ကီလိုမီတာလေးမှာနေရတာဟိုဘေးတာယာဆိုပဲနော်တခြားနေရာကိုကြည့်ကြည့်လဲဆေးဆိုပြီးတော့အင်းချင်းနေရောပဲဒါဘောဤရဲ့ဒီအခုမြင်နေရတဲ့နေရာတွေအားလုံးကပိုပြီးတာရတဲ့နေရာတွေတခုရှိတယ်။ဟုတ်လား။ဘမလဲ။တကြည့်ကြပါလေ။တကြည့်လို့မရဘူး။နှက်ရှိုင်းနေ။ခန်းစားကြည့်မှသိတာ။အခုကလည်းမျက်လုံးနဲ့အောင်ကြည့်လို့မရဘူး။ဘလို့လို့ခန်းစားလို့ရမှာလဲ။ပြောပါ။ဘယ်နေရာလဲ။အဲ့ဆိုလည်းပြောပြမယ်လေ။အဲ့ဒါဘယ်နေရာလဲဆိုတော့ချက်ကြည့်ချက်ကြီးတယ်မှာချက်ကြီးညို့ရှားရလေလေတရွာလုံးနှံ့နေပြီနင်တို့ကဒီကိုရောက်နေရအောင်တော့ပါပြီဟာနင်ကဘာကိစ္စငါ့ကိုလိုက်ရှာနေရတော့နင်ကိုလိုက်ရှာရဆိုမှတော့နင်ကိုတွေးချင်လို့ပေါ့ဟဲ့ဟိုသူတို့ရောက်လာပြီတဲ့နင်ကသူတို့နဲ့ပဲအချိန်နေကုန်နေရငါစီလည်းမလာတော့ဟာနင်နီရဲ့နင်ဘလို့ပြောရတာလဲဒါကကိုရွာကိုလာလေတဲ့ဧည့်တယ်လေဟာနင်ကလေကြောက်တော့ရောက်ခိုက်မှာရွာထဲမှာရှိရလှတဲ့နေရလေငါလိုက်ပြနေတာပေါ့ဟာဘာမှထရီရူရှိရလဲမဟုတ်ပြီးတော့ဧည့်တယ်ဆိုတာအချင်းတိန်အိမ်ပြန်ရမှာပဲလေ။အမန်နေပါဦး။အမောင်ကြီးကအေးကိုတိတ်ပြီးမကြည့်နဲ့တလို့ပဲနော်။ဟုတ်တယ်လေ။ခုမှတည်ရလား။ဘာဖြစ်လို့လဲ။အေးကမြို့သူဖြစ်နေရရဲ့။အမထက်ပိုလာနေရရဲ့။နောက်ပြီးတော့အကွာအေးရောက်လာမှအမကိုခူးမဆိုင်တော့ရရဲ့ကြောင့်မလို့ကြည့်လို့မရလား။ဟဲ့မြို့မောင်မွေးလို့မြို့သူဖြစ်တာစမ်းလား။ဟမ်ဗါလဲ။နင့်ကိုနေငါရလားလို့ထင်နေရလား။ရရတယ်တလား။ကဲနွဲ့နွဲ့ရဲ့တော်ပါတော့ဟာဘာတွေဖြစ်နေကြတာလဲ။သူကဒုက္ခရောက်လို့ကိုယ့်ရောင်မှာလာနေတဲ့ဧည့်တယ်လေဟာနင်ဘာလို့ရန်နေလုံနေတာတော့နင်ရောဘာလို့တတက်လုံးခင်လာတယ်ငါဘက်ကမနေပဲနဲ့မနေတည်းမှမြင်ဘူးရဲ့သူဘက်ကလည်းလိုက်ပြီးပြောနေရလေသူတို့ရောက်လာပြီးတဲ့နင်ခုလိုမျိုးဘူးမမဲလို့ငါလိုက်ပြီးပြောနေရတာနင်နေနင်တော်တော့နော်နင်စကားတွေအရန်ကိုတွန်းနေပြီအေးနင်စိတ်ထဲမှာမကြည်ဘူးဆိုလို့ရှိရင်လည်းငါနဲ့မပတ်သက်နဲ့လေဝိုးဝေးမှနေပေါ့နင်ကလည်းဘုရားအခုတော့ငါဝိုးဝေးမှနေခိုင်းပြီပေါ့နင်ကငါ့ကိုမလိုတော့ဘူးပေါ့ရရတဲ့ချက်ချင်းနင်လိုတဲ့ခါမှငါ့ကိုလာမရှာနဲ့မရှာဘူးဟာအေးကျွန်တော်ပဲတောင်းမှမှာနော်သူကအဲ့တိုင်းပဲဘာဖြစ်နေလဲမသိဘူးအမြဲတမ်းရန်လိုနေတာဒီပါဟိုရှားလာတဲ့နေရာလေးကျွန်တော်လိုက်ပြပေးမယ်လေနော်ဟာဟာဘာမှမဟုတ်သေးဘူးဟင်ဘာလို့ရှိနေတာလဲ။ဆရာရှောက်တော့ကျွန်တော်လည်းရှောက်နေတာဗော။ငါအစင်းသားနေမင်းခိုင်နေတော့ဖက်ခိုင်နေခိုင်နေတော့ပြောပြ။ဟာ။ဒါလည်းကွာငါစင်းသားလို့နေဟုတ်။အဲ့ဒီရင်ကိုငါတွေးလိုက်တဲ့အချိန်မှာလေငါ့ကိုမှတ်မိသွားပြီဆိုငါစိတ်ပူပြီးတော့မမှတ်မိဘူးလေ။ဟုတ်ပါဗျာတော်သေးရဗော။ဒါနဲ့အဲ့လူနဲ့ချိန်နေကဘလို့တော့သိသွားလဲ။ငါစင်းသားကြည့်နေတာတော့ဘူနေရိုက်လို့အဲ့လူကအတိတ်မိသွားတာမဟုတ်ပဲနဲ့ချက်ကြီးချက်ကြီးတဲ့ဟင်းကိုစားပြီးတော့အတိတ်မိသွားဖြစ်နိုင်တယ်နော်ယူတော့ဖြစ်သွားတယ်ငါဖောက်လိုက်မယ်နော်ပင်ကင်ပြလိုက်မယ်ငါလာပြီးတော့ဖြုံးမင်းစားပြီးအတိတ်မိလားရှိလားရှိလားဟာငါချက်ကျွေးတဲ့ဟင်းကိုစားပြီးရွှေမျိုးပါမိသွားမယ်ဆိုတဲ့စကားမကြားဘူးလားအဲ့ဒါကြောင့်အတိတ်မိသွားနေမှာပေါ့မဆိုင်ဘူးရောငါလက်ချက်တော့ငါတိတ်ခါကြောင်မလုံနဲ့မလုံနဲ့ငါရိုက်လိုက်လို့ဖြစ်သွားတာမင်းကလေဟုတ်ပါမလားဆရာရေဟုတ်ပါတော့ငါတကယ်လုံတယ်မင်းပြုလို့မနဲ့ချက်ကွန်ကွန်ကွန်နဲ့အားရနေချတာလေမင်းရောတိတ်ချလို့လားဟောတိတ်ရပါတယ်ဆိုမင်းကကိုနေဟာကိုနေဘယ်လိုလဲဘယ်လိုလဲအသာလောက်ပါရှင်တော့လည်းဟိုစားမမသိခွေးစားမမသိနဲ့ခွေးစားလေးဟုတ်ဟိုအမေကလည်းလိုက်ပြောနေရသေးတယ်လေဖာဖာလာလို့ရတယ်ဟိုကျမရှင်တို့အကူအညီတောင်းမလို့ကျမရှင်တို့ပတ်စံတော့ပေးမှာနော်โอ้งารัวเลยหยอกจ๋าได้มั้ยปะสั่นอยู่พี่เอาลงมั้ยบายแม่งกูไม่ติดเนาะพี่บอกว่าเอ้แกโหพี่คุณนี่มั้ยฐานะตะคู่တော့ရှိရဲ့เนาะโหกองချက်จี้ချက်တဲ့ဟင်းကိုမမြည်ရဘူးဆိုရင်အကောင်คุณนี่มั้ยอ๋อဒီတစ်ခါကအဲ့လိုမဟုတ်ဘူးဒီခါကကြာတော့ဟိုလူတယောက်ရဲ့ခေါင်းကိုနောက်ကနေချောင်းရိုက်လို့ရှိရင်အတိတ်မိသွားတာရုပ်ရှင်ထဲမှာကြည့်ဘူးရဲ့မလားကြည့်ဦးရလေကိုယ်တိုင်တော့လုပ်သေးတယ်ကိုယ်တိုင်ကမလုပ်ဘူးတာကိုယ်တိုင်မလုပ်ဘူးကိုယ်ပါနေစမောင်ကျမပြောအောင်ပြီးအောင်နားထောင်ဟိုအဲ့လိုအတိတ်မိသွားတဲ့လူကိုထပ်ပြီးအနောက်ကနေရိုက်လိုက်တဲ့ခါကျရင်သူကပြန်ကောင်းလာပြီးအတိတ်ကိုပြန်တည်ရသွားမှာဒါမျိုးရွှေရှင်တွေထဲမှာတော့ကြည့်ဘူးမှာပါက
ကြည့်ဘူးလေကြည့်ဘူးလေဟိုကကိုယ်တိုင်မလုပ်ဘူးလားမလုပ်ဘူးလားမလုပ်ဘူးလားဘာမှမလုပ်ဘူးလားအဲ့ဒါကိုယ်တိုင်မလုပ်ဘူးဆိုလို့ရှိရင်တော့အခုလောက်ရမယ်ဟာဘယ်သူကလောက်မှာလဲဟောဘယ်သူရှိရမှာလဲဟိုချက်ကြီးအိမ်ကအတိတ်မိနေဟိုဦးလေးရို့ပေါ့သူ့ရိုက်လိုက်မှသူ့အတိတ်ကိုပြန်တတိယပြီးပြန်ကောင်းလာမှာဘာမှမကောင်းဘူးအဲ့ဒါမလုပ်နဲ့မလုပ်နဲ့အဲ့ဒါမကောင်းလေဘာလို့ဟိုသူ့ကသူအတိတ်မိနေတဲ့ဥစ္စာကိုပြန်ပြီးတော့တတိယအောင်လုပ်လိုက်ရင်ကွာသူ့ကအတိတ်မှာဖြစ်ခဲ့တဲ့ဟာတွေပြန်ပြီးပါပြီပါလို့ရှိရင်အကုန်လုံးမမေကွာမအဲ့ဒါမောင်းတော့မောင်းတော့အဲ့တော့သူတို့အကြောင်းလေနွေးတော့ तू အဲ့လိုမျိုးဖြစ်နေတာအဆင်မပြေဘူးဟောနွေးရဲ့တော့ तू အတိတ်မိနေတာနွေးရဘာလို့အဆင်မပြေဖြစ်ရတာတော့ချက်ကြီးနဲ့ပဲပြောရတော့မှာပေါ့အဲ့လူကြီးက तू တတိပြန်မရပြင်ဒီရွာပြန်မှာမဟုတ်ဘူး तू မပြန် तू တမီးကလည်းပြန်မှာမဟုတ် तू တမီးမပြန်အဲ့မျိုးကြီးသူနဲ့ချက်ကြီးနဲ့နီးဆက်ပြီးတော့မကြခင်သူတို့ကညားတော့မှာအဲ့ဒါကိုကျွန်မခံစားနိုင်ဘူးမမလုပ်ဘူးလားဒီမှာအတော်ကြီးစွန်နေတာအတော်ကြီးခန်းစားနေတာကွာရှစ်ဆက်လေးကနွေးကိုတယောက်လုံးရှိနေရတာနဲ့ကွာဟဲ့မထူတော့ငါအတိတ်မေ့တော့ငါခေါင်းကရိုက်လိုက်တော့ကွာလုလိုက်မယ်လေးကကဲပါဒီစမောင်ဒရမိုင်းခင်းနေနဲ့ကျမပြောတဲ့ကိစ္စကိုသာလုပ်ပေးမဟုတ်သေးဘူးနွေးအဲ့ဒါကလေဒီလိုရှိရကွာဟိုခေါင်းကိုနောက်တစ်ခါပြန်ရင်လိုက်လို့ဒီရသွားတယ်ဆိုတာရုပ်ရှင်နေတဲ့မှာပဲရှိတာအခုကလက်လွန်ပြီးတော့တေသွားနေတဲ့ခွိုက်တက်မှန်တော့အဲ့ဒါမလုပ်နဲ့ရှင်းတော့လူမိုက်တွေမဟုတ်ဘူးလားခေါင်းကိုတတိပြန်ရအောင်လေပဲမှန်းစပြီးရိုက်လို့မရဘူးလားဘူနီယာတို့ရဆက်ရဘူနီတို့အဲ့လိုမပြောနဲ့ဘူနီယာသူ့လက်ဆောက်သူ့တိအဲ့ဒါအော်ဘူနီအော်ဘာလုပ်နေရလဲအဲ့မှာဘာလုပ်နေလဲน้าจ้องชิงมุ่นเนาะเนี่ยแค่ลูกไม่ขนาดชอบโหทีมานี่นี่เปียวไปนี่เลยครับโอเคป้าเยอะเลยกูเลซ่ากูตีเลยสุดแล้วจม้าเปียวได้เคสเอาลุบไปเอ้ดิเคสออมเนี่ยเนาะจม้าชินโน10ทิ้งไปมาเนาะ10ทิ้ง10ทิ้ง10ทิ้งเนาะเฮ้ยไม่ได้เก็บหรอกมันจะลุบได้มั้ยโอเคเอาไปเนี่ยไปซ้ําขึ้นน่ะนะป้ามาอีอ่ะป้าพัดซะ10ทิ้งไปมั้ยပြောတာอภิไปมั้ยลูกပြောได้มั้ยมัดลีล่ะฮะป้าโบนี่တော့ကလိုက်တော့ဟုတ်ဒီကိစ္စအကျုပ်ရှင်းမယ်ထုံးခက်ပါ10သိန်းတေးကြရနော်တေးကြရတေးကြရရင်ဒီကိစ္စကျုပ်လုံးမယ်အဓိကအဲ့တာဖနှစ်ယောက်ရွာနေပြောင်းသွားဖို့ပဲမလားဟုတ်တယ်ခေါင်းကိုရိုင်းရင်တတိယမြဆိုတာမသိကြဘူးအဲ့ဟာကျုပ်နည်းနဲ့ကျုပ်ရှင်းမယ်ကွာဩဘာနည်းနဲ့ဖြစ်ဖြစ်အဲ့နှစ်ယောက်ဒီရွာပြင်သွားရင်ရပြီအဲ့ဆိုရင်10သိန်းပြင်လာတော့နော်ကျုပ်ကိုယုံလိုက်ကျုပ်နေရဲ့တပတ်ပြီးရောပြင်တော့လောက်ခဲနော်ဒါပဲ10သိန်းနော်10သိန်းတေးကြရเจ้านี่แหละอเมริกันต้วยขึ้นนี่ลูกจนหิ้งฉะแต่บ่าดอกอายุไม่อยากพูดขึ้นนี่ล่ะด่าเหมี่ยวกว่าพูดเปล่าเลยปี้ด่าเลยอืออูเล่เอซุ๊ซะไปเหมี่ยวไปมื้อนี่เนาะจนว่าบดุสิ้นဝင်ซาเน่ซออูเล่ตีหลุล่ะอีหมอบ่ฮะอูเล่ตีเลยบ่ฮะแม่เนี่ยเดี๋ยวเราตีได้ขอดอจีเดียวกว่างามตีไปนี่บ่าล่ะอืออูเล่เออะอูเล่ตะมี่เนาะที่ตูก็รู้บอกด่าเว้ยงามมาตูบ่มั่นมีล่ะโอ้ตะเกลุเลยอูเล่อูเลตรีเปลี่ยนยาพี่รออูเลตะมี้สัวโอเลเปลี่ยนแม่มี่ตัวยอโหจนเนี่ยตู่ตะโบตู่มาล่ะฮะบ้าตะโบตู่เสียชื่อเลยกว่าดิมาเม็นหลุนหิ้งเฉ่ปาฏิมิเช่นเดียวกูไอ้กาตะมี้สัวเลเม็นกะลีเนี่ยตะโบตู่พี่ดาเวอ๋อดามาสบมู้จุกกะซ้าตอกไห่ปายชินเยตะแม่ผิดนี่ล่ะเราติดนี่ล่ะบ้าชิ้วมาเลยสบมู้ตะแม่กะลีเยดาบอปายชินยกขึ้นมาอีเยบลุบลุขอเลยเยปายชินยกขึ้นมาอีลุสบมู้ตะแม่กะลีปายชินยกขึ้นมาอีสบมู้ตะแม่กะลีปายชินยกขึ้นมาอีสบมู้ตะแม่กะลีนี่ပြောတော့နင်းရဲ့ခက်ဝေးမှာနေဆိုဩနင်းကလေးဟာငါ့ကိုအဲ့လိုစကားနာမထိုးပါနဲ့ဟာနင်းနဲ့ငါနေရလေငငယ်လေးတွေအချစ်ဆုံးတငယ်ချင်းတွေပါဟိုငါ့ဘဝမှာနင်းမရှိမှဖြစ်ဘူးလေဟာနင်းလည်းတည်ရတာနဲ့ဟိုပြောဘာကိစ္စလဲငါနင်းကိုအခုညီလေးတခုတော့တောင်းဆန်ရှိတယ်ဒီမှာအီအီမိုးနဲ့ဆိုင်တဲ့ကိစ္စဆိုတော့ငါဘာမှမကူညီပေးနိုင်ဘူးနော်ဩနင်းကလေးဟာအဲ့လိုမလုပ်ပါနဲ့ဟာငါလေအေးမို့တကယ်ဟုတ်ချစ်တာငါလည်းသူ့စီအဖြစ်ရရင်ငါဘဝတစ်ခုလုံးအဆင်ပြေသွားမှာ
ငါဘွားတခုလုံးကောင်းစားမကိစ္စဘူးနင်ကမပြောနိုင်ဘူးလားဝမ်းမတာနိုင်ဘူးလားဟမ်အေးမလင်းပြောရလဲဟုတ်ပါတယ်ငါဖတ်ရလဲလွန်သွားတာဆိုတော့ပြောငါဘာကူညီပေးရမလဲဟိုငါသူ့ဖွင့်ပြောခြင်းလို့ဟာအဲ့ဒါဘယ်လိုပြောမှမသိဘူးဖြစ်နေတာအမောနင်အကြံလေးပါလေပေးပါလားနေရစဖို့ဘူး तू ਆ စားတော့ဆိုင်ပိုင်ရှင်အဲ့တော့နင်တို့နှစ်ယောက်ကြားထဲမှာရှိရဆက်ဆက်မှုတစ်ခုကအစားတော့ဆိုလို့ရှင်ကြပြဆက်မှာဟာ तू လည်းသဘောကျလောက်တယ်ဟာဒီဟုတ်သားပဲအဲ့ဒီအချက်ကိုငါလုံးဝမစဉ်းစားမိတာအမလီကြည်စမ်းငါတငယ်ချင်းလေးကတော်လိုက်တာဒါနဲ့ဒီဘောင်ငါဘာလုံးအောင်မလဲနင်ဘာမှလုံးဆရာမလို့စိုင်မဲခဏကြည်တာပဲငါသွားလုံးလိုက်မယ်အေးအမလီအားကိုးရတယ်ကျေးဇူးရှင်လေးကျေးဇူးတွေတင်လို့မဆုံးပါဘူးပုံအလုပ်ကြောနင်းစားကြည့်ဟောကောင်းလိုက်တဲ့စိတ်ကူပါနင်ဘယ်လိုများစဉ်းစားမိကြလဲဟမ်နင်တို့အဲ့ဟာလေးပြပြောလေးကျွေးပြောရီးစားစကားပြောလိုက်နော်ဒီမှာငါဒီကြိုင်ထဲမှာထည့်ထားပေးမမြန်တော့နော်တော်ကြပြော့အောင်မရော့ပြီးပါအစဉ်ပြောင်းသွားရင်လေနင်ကကျေးဇူးအကြီးဆက်ပဲနော်မတော်လိုက်ဘူးဟိုဖြစ်နော်ဟဲ့ခုတော့ပြော့ထားအောင်ပေါ့ဒီငိုသွားလိုက်ကောင်းနေကြပြီလားနင်းနဲ့အောင်ကြာသွားပြီအခုလည်းကြာလိုက်တာဒီမှာလေဒီကိုစားစီခြင်းလို့ကျွန်တော်ပြင်ဆင်နေလို့ပါခဲပါအဲ့ထားလိုက်ပါအောင်ဟုတ်ဒီကိုပြောချင်ရှည်ဆိုဘာလို့ကြောက်မှမပြောဘဲနဲ့ဒီထိချင်းတာလဲပြောမှာပေါ့ဒီရောစဲဘာလေးစားပြယူတာလဲဆိုတာယူကြည့်လိုက်ပါအောင်ဒါကိုတွေ့ပြီးွားရင်ပြောစရာတော့မလိုအောင်မို့တော့စားကြရပဲဘယ်လိုပြပြတော့အဲ့ဒါဖြစ်နေရလဲမသိဘူးသူကြည့်ရတာဟိုဈိုင်းမားပြီးယူတာနဲ့တူတယ်ဟိုဘာပြပြပါဟိုမားတယ်ဆိုလဲအမားကောင်းပါပဲနော်နောက်ကိုလေဘယ်လိုကြောက်စရာမလိုမှမချုံရအောင်ကိုယ့်ရဲ့ရှင်ဝင်ထဲမှာပဲတသလုံးနေလေပါလားဒီဟာဟောလမ်းခိုင်လာပြောနေရလဲမသိဘူးရှက်လာပြီရှက်ပါရင်ဒီဟောရချက်ကြီးတွေဖြစ်ပါနော်ပြောလေဤရဲ့ဖြစ်တယ်လို့ပြောတယ်နော်ပြန်ဖတ်မယ်နော်အလုံးပင်ရကုန်အားလဲစိတ်ချမ်းတော့ကိုယ်ဟန်ဆွဲကဝဲချမ်းမဲMe hele ko cha chui me Chitao, chitao, chitao I ili ni zan kwe Me ma lao ne ee a lao dwe pi ma me Teng jong ti go gong shi me Chitao, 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 chitao go alle sieh chen nao go rein sai ga wei chen me to me he le go cha chui me chitao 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 Shut up.
ताई मैं मते नीले बोले टेगा ले क्वा न्यायी ऊंचा न्यारे चिली पीजी स्लो म्या ना बिमला बोवे ने कैसीनो रिसोर्ट ताई चाउ ये बिशा ताका चिन लीगा कंजर मा सोंग पियन म्या जा ऐसा डोंग बे प्याओ मला भैया मशी वे डोंग वे टो ऐसे गो म्या लकी गो स्लो कैसीनो किन्हा साउ ये ने ताबे ไม่ใจเลยมาปูหัดดิแท้ไปนี่บ่รู้อัจฉิยกดาเลยอ้าตู่จิโลไม่เอาซะนินแลตีเนี่ยเว้นี่รู้เนี่ยอสินเปียงงากุญีไปเสียล่ะอ้าจิไม่เอาหัวนี่บ่าดิลงนี่โหลเลยนุ่ยนี่อะยินทีโลမျိုးหมอบูเนาะนี่อะคู่มาบ่าดิผิดน่ะแลงาก็บอกอ่ะนินตะตะลงงานามานี่ล่ะพี่รองาบ่าผิดเนี่ยเลยซั่วนินตะเก่ไม่ตีอยู่บ่หุล่ะ มาติเลยไม่ติจริงหรอกนุ่ยนี่ก็ตะเพี้ยๆเนี่ยสึกกုံน่ะพี่เนาะนี่อะคู่โหลโลไล่โหลเลยงารู้เนี่ยกูเว้ยทัวไล่มาไม่ทีนเนี่ยงานี่ก็เจ๊ซุหลองเต็มเลยกูงารู้เนี่ยก็ฉิดตุนี่ผิดตัวพี่งาเปล่าจินน่ะนอกกูงารู้ฉิดตุเนี่ยจ๋ามาเนี่ยถัดพี่แล้วมะนอกเสร็จดาเว้ย กูอยู่กองยောက်ล่ะเนาะบาลุกออกมาไม่ติบามียางาเลยอ่าซิ่งเนี่ยกันมาเลยกูนี่แหละกูเองกูลาหนีได้กองเมมองทุบเลยเปียวได้เลยดาเมียดีดีคาเราบาเมียเนี่ยชื่อต้องชาแทบกองไปดิล่ะเสียตะเป๋ไปเอ้ตอเลยดีอาจารย์เจ้าออมเนี่ยงาบ่าวซุกองๆไปมั้ยเสียแล้วปะสันชื่อโหล่ะไม่ชื่อเนี่ยเสียชื่อมาโอ้งาตกเลยมั้ยเนาะพอกเลยมั้ยเนาะแกไม่เลิกเสียเสียตกลงล่ะงากูอายุกิษาตั้วชินล่ะโอเคดีกองอ่ามายามา กูหลูอ่ะป้านี่เลยดิอายุบ้ากูหลูอายุอายุเนี่ยกูอ่ะป้าเนี่ยอ่ะมึงนี่บาดิเปียวนี่จ้าโอ้บาเปียวมาเลยอกูยี้ไอ้กูยောက်ละเดี๋ยวกูงะกอกตี้ละมะล่ะตี้เลยเอ้ไอ้กองอายุหยองอายุหยองเนี่ยเฮ้ยยัวได้มาดิกองเปียวจินน่ะดิเปียวลุกชินน่ะดิลุกเนาะพี่ยังตู้เดียวได้หมดกูอกูยี้อ่ะตางะดูบาดิกองเหมี่ยวทุบเป็งก่อดิลุกนี่ล่ะอกูแลงะดูก็ขอพี่แล้วเปลี่ยนทั่วตัวเปลี่ยนมีอ้าป้าเนี่ยบาดิปะตนาบาลาอ
ီးရတယ်ကြားထဲမှာအော်ကိုခေါင်းပြီးဟမ်ကိုပြည့်ဟုတ်တယ်မပြည့်တာဒီကောင်းလားနားနေမဲ့ဟာအယူဒီမှာကြာမပြည့်ဘူးဟာယူတယ်ဟာကိုရကျွန်တော်လာပြောတယ်ကဲတော်ပါတော့အခုအဲ့လိုမရှိတာသိကြလားရှင်ဦးပြောသွားပြီထွက်သွားပြီအဲ့လူအကြောင်းကိုပြောချင်လို့ကျွန်တော်ကလာတာအေးလူနော်ဒီကြာမပြည့်တဲ့လူအတိတ်မိနေတဲ့လူဒီရွာကနေထွက်သွားလို့ရအောင်လုပ်တယ်နေကျွန်တော်မှရှိတယ်ဟုတ်ကြောင်းပါကြည့်ရပါဗျာအဲ့ဒီဒီလိုမလိုချင်တဲ့ငါလိုချင်တဲ့မိချာကောင်းလို့တော့ငါကိုယ်တိုင်လုပ်ဖို့ပေါ့လို့သာအဲ့ဒီချာပြောသားဒီကောင်ရောက်လာမှလေငါရဲ့သိခါကြီးလည်းမရှိတော့အည်သူရဲ့တွေလည်းအကုန်လုံးကြားတာငါပြန်ပေးစမ်းအဲ့ဒီအကြံကိုဒီမှာ तू ကအတိတ်မိနေတာမလားအတိတ်မိနေတာဟုတ်အဲ့အဲ့ကောင်းနေစမ်းဟုတ်တယ်အေးဘောတော့ခေါင်းနဲ့ခေါင်းနဲ့ခေါင်းနဲ့ဆက်အဲ့တော့အဲ့ခေါင်းကိုကျွန်တော်အတိတ်ကိုပြန်တပြည့်ရောက်တဲ့ခေါင်းတစ်ခုလုံးမယ်ဘယ်လိုလဲခေါင်းဆိုခေါင်းကိုရိုက်ချင်ပါဘူးအာမူလီအဲ့လိုကျွန်တော်လည်းဖြစ်တည်ပါဘူးလေအာကိုကြီးလည်းလုံးလုံးမရအေးဟုတ်လို့အေးသူ့ခေါင်းထဲကမှတ်ညံနေပြန်လဲရှင်းတဲ့နိုးထလောင်လုတ်တဲ့နီးကိုတော့ပြန်လဲနိုးထတဲ့နီးဟာနီးဟာနီးလျှက်စစ်ကုထုံနီးမထားမထားအဲ့မထားရယ်မင်းတို့ကဘာလို့ကြမလို့လဲ။ဩဘာလေဟွာဦးလေးရဲ့အတိတ်ကိုပြန်သတိမရချင်ဘူးလား။ဟာရချင်တာပေါ့။အဲ့အရာကူညီမလို့ဒီကဆရာကြီးကလေ။ဟာမတန်မကောင်းတဲ့ဉာဏ်တွေရှိတယ်နော်။အာအကောင်းဆုံးဉာဏ်တွေပေးမှာ तू က။ဟာသူ့နီးသူ့နီး။အဲ့တော့ဟွာကျွန်တော်ပေးတာ။ဩငါနီးဆိုပြီးမင်းကဘာကြီးပေးရလဲ။မင်းလည်းနဲနေကြောင်းဖြစ်ဖြစ်ပြတ်ဖြစ်ပြီလား။ဒါနီးတို့။ဩငါနီးငါနီးကိုတွေ့ချင်ဟုတ်တယ်သူ့နီးသူ့နီး။ဒါနီးကိုတွေ့ချင်တယ်။တွေ့ရမယ်ကြာနေသိဟုတ်ပြီတော့ဘယ်လိုလဲပြည့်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 အတိတ်ကိုပြန်ကြည့်ရအောင်နော်စီစဉ်ပေးမယ်စီစဉ်ပေးမယ်ဟာမူနဲ့အင်းရပေးဦးမယ်နော်အဲ့ဒီမလေးကြီးသားသားအဲ့ဟိုဘာဟိုဘာဟိုဘာဟိုလေးဟုတ်ပြီနော်ဟာနားဦးတော့ကြောက်ပြရဟုတ်ပြီဟိုလေး
အဲ့လိုလုံးနေတော့အတိတ်ကိုတေးတာမပြတ်ပြရမှာတေးကြတယ်နော်ကဲနော်တေးကြလိမ့်ကနော်တေးကြလိမ့်ကနော်ကျွန်တော်ဆက်လာမယ်ကျွန်တော်ဆက်လာမယ်နော်ဆက်ပါရအောင်ကဲနော်လာပြီလားလာပြီလုံးလုံးလုံး ready 1 2เออเรียบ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 ตุ๊ดตรียาไม่อยากเราไม่รู้ว่าง่าเราตรีเล่นฉินนี่พี่เนาะเนี่ยอ๋อนี่นี่มานี่ล่ะโอ้บามาล่ะตรีมาเนี่ยล่ะอนัตติซี้ยาล่ะโอ้บามาซี้ทาโหลออกบ่พี่เอามันเราไม่ที่เอาเลยชุเล่นเล่นชุเล่นเล่นชุအကုန်ချုပ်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 တော့ဘာမှမကြည့်ကြခိုင်းတော့ဘူးခဏလေးရေကြီးကိုကြည့်ထားမနော်ဟုတ်တယ်ဟုတ်တယ်ကြည့်တာအဲအဲအဲတမန်မင်းကြီးကြည့်ရအောင်တော့ဟုတ်တယ်ဟုတ်ကဲ့ရပါတော့ပြေးကြပါဘာအားပြေးကြလဲဒီခါရပြီတမန်လည်းလာပြန်ရောခင်ဗျားပေါင်းဆုံးလာကြပါခင်ဗျားလှုပ်ဆောင်ပါတာလှုပ်ဆောင်ပါ Ready 1 2 3 Oh my god Hey hey เนี่ยงาตะตะล้องขึ้นมาแก่ได้ดูอะคู่มายောက်ลาพี่แล้วงาบัวเนี่ยนี่ซွဲထုတ်ตาတော့มั้ยပေါ့ဟုတ်လားฮีไลอ่ะแห่เนี่ยบ้านเนี่ยตะบัวเราไม่กล้าหรอกอิ่มบัวเลยอ่ะไปเช็ดแค่ๆๆพู้ซ่าปามาป้องย่าดาเลี่ยวไม่ติดหูล่ะแห่ป้าก็ไม่ส่ายนินตายောက်มาแค่เช็ดจิอ่ะงาตั่วไปขึ้นมานี่ยောက်เหรอ तू ใส่จองตัวล่ะอ่าไอ้ไอ้นี่เราไม่รู้เนาะไอ้เราไม่รู้ป่าวอ๋อไอ้ไอ้หลอผิดเองแหละผิดตัวไหนน่ะเว้ยลีเนาะเนี่ยเนี่ยตรงเนี่ยเฉยๆแล้วอาจารย์ยากแก่เรามายีซ่าไม่ผิดปูสรแล้วเนี่ยต้องไม่จ้าหรอกบ่แห่กูเนี่ยน่ะแหละกูตีซ่ามาอื้อไอ้หนูไม่เปล่าหรอกนี่ไม่ผิดเลยเดี๋ยวกินเลยแซ่บๆๆเปล่าบ่แล้วทีนี้งาบัวเนี่ยนี่ฉิจิวอป่ายตั้งไว้นี่หนูมาลบไม่กินแล้วนี่ไม่กินแล้วบ่แล้วฉิหนูแล้วตะแกเสลาเลยลามันรู้จักมันเนี่ยมันรู้จักมันเนี่ยมันรู้จักมันเนี่ยเนี่ยเอาซะลงงาฉิจิวบ่แม้ไม่รู้เลยมันไม่รู้ไม่รู้ก่อนนี่ไม่รู้ก่อนนี่ไม่รู้ก่อนนี่ตัวไอ้แมซูนี่แม่นี่ล่ะย่อเข้ามาอีกอ๋อตะแบตเตอรี่อ่ะดิไม่รู้ไอ้แมซูนี่แม่นี่อ่ะฮะโอ้พอๆๆดีโหลบาเว้ยเข้ามาอีกโหดีโหลบาเว้ยอ๋อย่อเข้ามาอีกโอ้อีโมเนี่ยจนเนี่ยฉิตุนี่ขึ้นนี่จ้ะเนาะအဲ့ဒါရောက်ကမကြီးကျွန်တော်တို့ညကိုမင်္ဂလာဆောင်ပေးဖို့သာပြင်ထားပြီ။မလီတာအများချက်ကြီးဟာတကယ်ဆိုရင်တော့ဟိုက်ရောက်ကမကြီးပဲကလေဘာမှငင်းစရာအကြောင်းမရှိဘူးဖြစ်ပြီလို့တာမှတ်လိုက်။အာပျော်လိုက်တာရောက်ကမကြီးဟာပျော်နေတော့လေအိမ်မက်လှလှလေးတွေမှအောင်ကျွန်တော်ပြန်အိတ်လိုက်အောင်မယ်။အိတ်အိတ်အိတ်ကိုပြန်သတိရပြီဆိုတော့ကျွန်တော်သားပါကိုပြန်မွန်းပြပါဦးကိုနိုင်
အများကြီးမှာကျွန်တော်သားဖောက်ကိုရက်ရှည်လာမြပြုမိတာလည်းကျေးဇူးတင်ပါတယ်။ဟုတ်ပါပြီခင်ဗျာ။ဒါနဲ့ခင်ဗျားတို့ခင်ဗျားတိုက်ခံရတဲ့ကိစ္စတွေနဲ့ပတ်သက်ပြီးရဲစခန်းတွေပါတိုင်ရင်သေးလား။မတိုင်တော့ပါဘူးကိုနိုင်ရ။ကျွန်တော်သားဖောက်မှာလည်းဘာမှထိခိုက်ဆုံးရှုံးမှုမှမရှိပဲ။နော်ရှေ့ကုန်ပါလိမ့်မယ်။ကဲကျွန်တော်ခွင့်ပြု။อ๋อนี่บ้องยกขึ้นมาอีเหรอนี่ขอชาดาเฮ้ยๆๆไม่รู้ขอดาวงาอ๋อๆๆโหหว่าเลยยกขึ้นมาอีเหรอโหยกขึ้นมาอีตะมีเนี่ยจนเนี่ยล่ะโหฉิดตูนี่ขึ้นนี่จ้ะล่ะบาฮะหอบไปแกอกูเนี่ยตะเมียนตะเกยขึ้นนี่จ้ะเฮ้ยบะซอกกูไปบะซอกกูไปจ้ะไปจ้ะบานี่ปล่อยเนี่ยเหรอเฮ้ยดิมามิ้นเส้นตันเนี่ยงาตะมีเนี่ยตูล้าตันล่ะกว่าเฮ้ยบาเลยกว่าเค้าเนี่ยไอ้สึกามาเปล่าเนี่ยခင်ဗျားဒီအရောစရောက်ပြီးတော့ဒီအရောစခေါ်လာတာလေကျုပ်သားအချက်ကြီးပဲဒီအရောရောက်ပြီးတော့ခင်ဗျားစားကျင်တာဒီကိုနေ့တူကထက်တွေ့နေရလဲကျုပ်သားချက်ကြီးပဲဟာခင်းနေ ਉਹ ဒီကချက်ကြီးဟုတ်တယ်ဘုမဘုမဒီကောင်လေးရပေါ့သူ့လက်ရအဲ့လိုလက်ရတွေကိုကျုပ်အတိတ်နေနေဒီမှာနေနေစားမိတယ်ပေါ့စားတာပေါ့ခင်ဗျားဟေးညွန်းလာကြဘုမဘုမကတော့အားနာလို့စစမမစားဘူးညွန်ရကြီးဟာရက်ဆက်ရရောက်ခွန်မကြီးပဲအရှင်ကကျတော့ကျွန်တော်လက်ရကိုတစ်ခါမှတော့မစားဘူးဆိုအချက်အပြုတ်မှာကျွန်တော်ကပါရမီပါတယ်ဆိုအမလီနဲ့တုတ်တာလေးများစားနေရတယ်လို့ပဲသူရောက်မှကြီးတဲ့အဲ့အတိတ်မေတော့ယူနေတော့ပြောတာအခုများတော့ယွန်းလုံးလာတပိသွားမယ်သွားမယ်အားလုံးကရောက်မှကြီးအဲ့တော့ရောက်မှကြီးတော့တောင်းမှာပါလေဗျာရောက်မှကြီးတမျိုးကျွန်တော်တကယ်ဥကြည့်တာပါကျွန်တော်ချင်းမခွဲပါနဲ့နော်မခွဲပါနဲ့ဗျာနော်ဟုတ်ပါရဲ့ခင်ဟုတ်တမျိုးလည်းအခုတကယ်ချစ်တာပါဟုတ်တမျိုးတော့သဘောတူပဲပါနော်တော်တော်ကြီးပေါ့တစ်ချက်တော့ဝိတာအဖေနေကိုထွက်လာတာဟင်းပွဲအသက်ရှာဖို့တမျိုးတော့လေရှာကိုထွက်လာတာပေါ့ရောက်မှကြီးရဲ့ကျေးဇူးမခွဲပါနဲ့လို့တောင်းပန်ပါလေတော့အမမင်းဒီဘက်ကမင်းကဒရာမာလာချုံနေဟဲ့ရောက်မှကြီးကျွန်တော်စိတ်လာခိုင်းပါတော့ကျွန်တော်ချစ်ချင်တော့မခွဲပါနဲ့ကျွန်တော်တောင်းပန်ပါလေရောက်မှကြီးရဲ့နော်မင်းနဲ့ငါသမီးနဲ့တော့မသဘောမတူဘူးကွာဟာလေအဲ့လူဟာလေသူကြားရတဲ့စကားတစ်ခုပြောပြရတယ်ဟာကျော်လာလေအချက်ပြဝါဒနာကြီးပြီးတော့ခင်ဗျာလုတ်ကတ်တာလို့ဒီတော့မှရောက်မှတဲ့စိတ်ရှိဘူးခင်ဗျာဒီရွာကိုစားရောက်လာတဲ့ကျော်သားကလေအခေါ်လည်းပြရတယ်တရွာလုံးရဲ့ခိုင်ပါလည်းပြရတယ်နော်တတောင်းသားတာလည်းပြရတယ်ခမည်းတော်ကအဲ့လိုစေနာထားခဲ့တယ်ကောပြီးတော့ခမည်းမစားတာပဲလေခမည်းသမီးနဲ့ကျုပ်သားကိုပေးစားမယ်စပေါ်ဘူးလည်းခတ်မယ်လို့ပြောခဲ့တာခမည်းမစားကပြောခဲ့တာအဲ့တော့ခမည်းသူ့အတွက်တခုခုတော့စဉ်းစားပေးသင့်တယ်ကွာကျုပ်ကသူ့အဲ့စကားတွေပြောခဲ့တာပေါ့အေးလေစကားကျုပ်တောင်းလိုက်ပါနောက်တော့ဒါဖတ်ကျေးဇူးရတယ်ကျွန်တော်ဘာရှိနေလဲဆိုချက်ကြည့်မင်းငါခွင့်ရတခုပြေဟုတ်ကဲ့မင်းကြိုက်တဲ့အစားအသောက်ကိုမင်းစီမံပြီးချက်လိုက်။ဟုတ်။အဲ့တော့တရားလုံးကျွေး။တရားလုံးကကောင်းမာတယ်လို့မင်းကိုချိတ်ကျူရနဲ့။ငါမင်းတို့စဉ်းစားပေးမယ်။ဟာကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ဦးလေးရဲ့။ကျွန်တော်အကောင်းဆုံးကျူသွားပါမယ်နော်။အေးရပါပြီ抓ပြီးတော့ပြီဟုတ်တယ်ဒီတခါငါရဲ့အခြေရေးအတွက်ရောငါရဲ့ဘဝအတွက်ရောနောက်ဆုံးအဆုံးဖြတ်ပဲအင်းဒီလာငါတို့ယောက်ကလေငငယ်လေးကဒီရွာမှာတူတူကြီးနေခဲ့ကြဘာပဲလို့လို့နေအများနဲ့ရှိနေပြီ။ဒီတစ်ခုခုလှုပ်ချင်နိုင်လေ။ငါနဲ့တောင်အများနဲ့ရှိနေပြီ။နည်းနေ။ဘာပြောချင်တာလဲ။နင်းနဲ့ငါနဲ့အခုတွေ့ရနောက်ဆုံးတွေ့ရလည်းဖြစ်သွားနိုင်တာပဲလေ။အဲ့တော့နင်းနောက်ဆုံးလုပ်မဲ့အရာလေးကိုငါတူတူလိုက်ပြီးလုပ်ပေးချင်တယ်။နေနောက်ဆုံးနေနဲ့ငါကူညီပေးခြင်းနဲ့ဟာနော်မလီနေရငါ့ကိုကူညီပေးမယ်ဟဲ့လားဘာလဲဟိုတခါလို့ငါတို့နှစ်ယောက်ကိုကွဲအောင်လို့နေလုံးမလို့လားဟမ်နေငါ့ကိုကူညီပေးခြင်းအောင်ဆောင်ပြီးဒုက္ခပေးမလို့မလားမလုပ်ပါနဲ့ဟာငါငါပဲကြိုးစားပါမယ်နေတူနဲ့တွေ့ပြီးကြရငါ့ကိုဂရုမစိုက်တော့လို့ငါမနာလို့ပဲလုပ်ခဲ့မိတာပါဒါမဲ့အခုနေသူ့တကယ်ချစ်တယ်ဆိုတာငါလက်ခံလိုက်ပါပြီအတေချာစလာကြည့်လိုက်တော့လေငါနာမနေမရှိလေနေအဆင်ပြေပြီးပြောနေငါချင်တဲ့နေရာပဲဆိုတော့အတိလာရဲ့အဲ့တော့ငါညနောက်ဆုံးအနေနဲ့ကူညီချင်တယ်ငါကူညီခွင့်ပြုပါနော်
တကယ်တမ်းကျတော့ငါဘက်ကမှားခဲ့တာကြီးလည်းရှိပါတယ်ဟုတ်ပါတယ်နေရငါ့ကိုတခြားအလုံးကူညီပေးခဲ့တဲ့သူပါညုံကရှုံပါတယ်ဟာကဲအဲ့ဒါဆိုရင်နေနဲ့ငါနဲ့နှစ်ယောက်ပေါင်းပြီးတော့ငါတို့ဒီဘာချက်ကြမလဲဒီတကယ်ပြောရလားတကယ်ပြောတာဘောဟာငါစဉ်းစားထားတာတခုတော့ရှိတယ်ဟိုငါငငယ်တော့ကလေအဖွားငေါင်မဝင်းကောင်ကနန်းနဲ့ချက်ကျွေးဘူးလေအရန်စားလို့ကောင်းတယ်ပြီးတော့ငါချက်နီးလည်းသိရယ်ငါတို့အဲ့ဒါချက်ကြမလားဟာအဲ့ဒါဆိုလို့ရှင်ဤရဲ့အဖေရဲ့သဘောကြမှာနော်ဟမ်မဝင်းငေါ့ကိုကနန်းနဲ့အဲစိုးတော့မစိုးဘူးဟာကောင်းနေရအဲ့ဒီမဝင်းငေါ့ကိုကနန်းနဲ့နေနဲ့ငါနဲ့နှစ်ယောက်အတူတူချက်မယ်ဘယ်လိုလဲလာမွေတွေကရောက်မှမကန်ရုံတမေဟင်းဆဲဝါဒနာပါလို့ပတ်ချက်ချက်ရှိသည်များကုန်ရုံတေကနန်းနဲ့ချက်တာကနော်ကူလေးစားကြည့်လိုက်လုံးဝရှာလေသွားစီရမယ်ကျွန်တော်ကိုယ်တိုင်စူးစားပြီးတော့ကျွန်တော်ချက်ထားတာဟေးပါပေါင်းလိုက်ပြီအရသာကွာဘလူတော့ချက်ထားလားမသိဘူးသမီးသမီးစားကြည့်လားစားကြည့်ပါဦးဟေးမိုးရစားလို့ကောင်းကြတယ်မလားကောင်းတယ်ကောင်းတယ်ကောင်းတယ်ရောင်းကောင်းတယ်ရောင်းကောင်းတယ်ဟေးဒါဆိုရင်ဒီကနန်းမုံဟင်းကကိုတမျိုးဆိုင်အမေနူးမှာထည့်လို့ရပြီနော်မနေ့စာမှာအေးကောင်အတက်ထည့်လိုက်ဖေးရတယ်တနေ့ကုန်ရောင်းမှာပေါ့အိုးတနေ့ကုန်တော့ရောင်းမယ်ဟုတ်ပါဟုတ်ပါဟုတ်ပါတကြီးညာဦးလေးဒီကားမင်းတို့တကယ်ချီးကျူးတယ်ကွာမင်းလက်ရတော်တော်ကိုကောင်းတယ်ဟာကျေးဇူးတင်ပါတယ်ဦးလေးဟာဦးလေးဟင်ဟိုဒါဆိုကျွန်တော်လက်ခံလိုက်ပြီပေါ့နော်ကျေးဇူးတော်တော့သားကောင်းတယ်ဆိုမှတော့ပြောစရာလိုသေးလို့လားကျေးဇူးတင်ပါတယ်ဦးလေးအေးပါအေးပါကျေးဇူးတင်ပါတယ်ဦးလေးညညစတော့နောက်တစ်ပွဲတော့ထပ်တယ်ဦးမယ်ဟုတ်ကဲ့ဟုတ်ကဲ့ဟာချက်ကြီးဖိုင်ကိုတင်းသွားတာပဲကောင်းလိုက်တာကွာဟေးစားလို့ကောင်းရတယ်မလားအရာကောင်းတယ်ငါချက်ကွာအဲ့တော့ကောင်းမှာဟိုမထင်တာဦးလေးဟာချက်တာပါဟာနေရတယ်ကျေးဇူးပဲยายๆๆแกมามั้ยนะเอ๊ะๆก้าวมาก้าวมาเอ๊ะตลอดเช็คดิอยู่อ่ะน้องอ่ะไม่เอาอัดปิดไปนี่อุ๊ยเนี่ยแช่ปลอกกว่าจรเราปาระมีโอปาราอ่ะเนี่ยตีเล่ยากูตีเล่ไม่ปาระมีปาระตัวงาก็ยุ่งดีตาเราจะมาเราจะมาแล้วไม่ย่าเราไปไม่ได้ไปไม่ได้ไปไม่ได้你把你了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 
တွင်တွင်နေဒီလိုပြောင်းနေတမင်လို့တာပါဟမ်နေရက်ဆက်လိုက်တာငါဘာမှမလုပ်ဘူးချက်ကြီးငါလုပ်တာမဟုတ်ဘူးဟာဒီမလို့ငါနဲ့သူတို့တွေအရောဘာတွေဖြစ်ကုန်တာလဲဟမ်ဘလို့တွေဖြစ်ကုန်တာလဲငါလည်းဘလို့လို့သိပါလဲဟာဒါပဲလေငါလုပ်တာလုံးဝမဟုတ်ဘူးခဏရုံးပါနော်မမယုံဘူးနော်ပြောမှာလုံးဝမယုံဒီမွေးငါချက်ကိုစပြီးတက်ပေးရတဲ့နေ့ပဲမွေးငါချက်ရဲ့တခြားလူနေငါတော့မရှိခဲ့တာလေမမလို့ဘယ်သူလုပ်ပါလဲဗါလေဒီငါနဲ့အီအီကိုမဝေးဝေးအောင်လုပ်တာပေါ့ဟာလားဟမ်ငါရဲ့အိမ်မက်ငါရဲ့အနာကညှော်လေးချက်ဒီအလုံးနေရိုက်ချိုးတာပေါ့ဟာလားဟောင်းချင်းတော်တော်ရုံမှာလားလေလေနေငါရှိမှထပ်မနေနဲ့တော့နေသွားတော့ဟာသွားဦးလေးရဲ့အဲ့လိုမလုပ်ပါနဲ့ကျွန်တော်တောင်းပါတယ်ဦးလေးရဲ့အဲ့လိုမလုပ်ပါနဲ့ဗျာဟဲ့အောင်ချင်းကြီးမင်းမစက်ကိုပိတ်ထားမင်းကြောင့်တရားလုံးဒုက္ခရောက်သွားတာမသိတာပဲကံကောအဲ့ကျွန်တော်လုပ်တာမဟုတ်တာဦးလေးရဲ့အီးရဲ့ပြောပြပါဦးကိုမလုပ်ဘူးတော့အီးယုံနေမလားရှင်းပြပေးပါဦးလေးကိုနော်ဦးလေးမစက်ကိုပိတ်ထားသမီးတို့အခွင့်အရေးပေးပါလို့ဒီကောင်အဖေခွင့်အရေးပေးပြီဗျာအောင်ချင်းကြီးဗျာဒီနေ့ဒီရက်ဒီချင်းသားမင်းငါသမီးနဲ့လုံးဝမပတ်သက်တော့ဦးလေးရဲ့အဲ့လိုမလုပ်ပါနဲ့ဦးလေးရဲ့ဟဲ့ဟဲ့ဟာတော့ဦးလေးခဏနေပါအောင်ကျမရှင်းပြပြစေဒီကိစ္စရဲ့အားလုံးရဲ့တည့်ရခံကကျမပါအားတို့လေညွေဒီကိစ္စတည့်ရခံနေဟဲ့လားနေလုံးပြန်ပြီလားဟုတ်တယ်ဟိုချက်ကြီးကတည်တည်ချာချာလေးစူးစမ်းပြီးတော့ချက်ထားတာသူလေးတို့ကစားပြီးတော့ကြိုက်သူ့ကိုခေါ်သွားကြမှာကျမရဲ့အချစ်ဆုံးတငယ်ချင်းချက်ကြီးနဲ့မခွဲနိုင်လို့သူ့ရဲ့အလက်မှာကျမစိတ်ခတ်လိုက်တာ။ဟိုကျမရဲ့အပြစ်ပါချက်ကြီးနဲ့မဆိုင်ပါဘူး။ဟဲ့ဒါဆိုရင်အခုအပြစ်မဟုတ်တော့ဘူးဆိုတော့အခုခေါ်သွားလို့ရပြီပေါ့နော်။ဟုတ်ပါတယ်ဦးလေး။ဒီကိစ္စတကယ်ကိုကျွန်တော်နဲ့မဆိုင်ပါဘူး။ကျွန်တော်အတက်နိုင်ဆုံးအကောင်းဆုံးပြောင်းစူးစမ်းပြီးကျွန်တော်ချက်ခဲ့တာပါဦးလေး။ကျွန်တော်ဦးလင်းရုံနဲ့လိုက်ခွင့်ပြုပါဦးလေးနော်။အဲ့ဒါဆိုလေမင်းလိုက်မှာဆိုဝေစားတော့တယ်ပါ။哦我是替逼的免了免了就坐下来没喏坐下来没我老党来请你来没你再来一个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 Oh,
ုံးဆောင်ပါလို့ချက်ကြီးရသိချက်လိုက်ချက်သားလို့ရပါတယ်နော်တရုံတော့မရောမလားမရောပါဘူးလေဦးလေးနေပြီပဲရောက်သွားမှာသာသာပြင်ငါသေးရမှာအဲ့အဲ့လိုမဟုတ်ပါဘူးဦးလေးဟိုစားရတာကောင်းလွန်းလို့လေနေပြီရောက်သွားသလိုခံစားရမယ်လို့ပြောတာပါအေးဟုတ်ပြီဘာဖြစ်လို့လဲဘာဖြစ်လို့လဲချက်ကြီးဟာဒါပါကြီးလေဒါပါကြီးလေဦးလေအဲ့ရောမှာချက်တဲ့ကနန်းမဝင်ကလေးဦးလေဟာဖိနေကနန်းညီစောဟုတ်တော့နားဟောင်းနေရမှာကွာဘာရတာမှလည်းမရှိဘူးဟင်ဘယ်လိုလုပ်တာလဲဘယ်လိုလုပ်တာလဲဦးကျွန်တော်ရောမှာချက်တဲ့အတိုင်းပဲချက်ထားတာပါဦးလေဟဲ့ရောမှာချက်တာကောင်းတယ်ကို90ရောမှာချက်တာမင်းဘာတစ်ခုမှကိုမကောင်းတော့ဘူးဘာရတာမှလည်းမရှိဘူးဒီပါဒီလက်ရံမျိုးကငါဆိုင်မှာတင်ရောင်းလိုက်လေဆိုင်မှာလက်ရှိလမ်းနေတဲ့ကာဆာမားတွေတယောက်မှမလုပ်တော့ငါဆိုင်မှာအရင်ပြုတ်သွားမယ်ချက်ကြီးမင်းမျိုးကရောက်ကြတယ်ကဒီဆိုင်ကိုရောက်ကြတယ်ကတနေ့တနေ့ငါ့ကိုချက်ကျွေးနေတဲ့အစားတော်လေးဘာတခုမှရတာမရှိဘူးအဲ့ကြောင့်ဒီဟာအဆုံးဆုံးပဲဘလို့လုပ်မလဲဟင်မစ္စမူမကောင်ဖြစ်ချင်တယ်ဆိုဖြစ်ချင်တယ်ဆိုနေပါလေးကြိုးစားကွာဒီမှာမစ္စရာဟောသမားကောင်ကြီးမှတော့တက်လိုက်မင်းရဲ့ဓာတ်ချက်တွေမင်းလှိထားတယ်ဖြတ်ထားတာတွေကလုံးလဲဘာမှလည်းမမလို့မင်းမှမင်းကြည့်ဦးမင်းဟောတယ်မင်းကြည့်လိုက်ဦးဟင်ချက်ကြီးမင်းဒီဘွားတော့ဖြစ်နေမယ်မထင်ဘူးမကြိုးစားမှရမယ်နော်ကြာငါဆိုင်လည်းမလွှဲတော့ဘူးအော်မင်းရတဲ့တမျိုးဒီကောင်ကကကန်ကောင်းနေတာကွာအဲ့ဒါဘောကွာလူမစွန်းနဲ့မှဆိုတာဆိုင်ရှော်လိုက်ပါဆရာရဲ့ဖြစ်ပြရလဲပြီးနေပြီဟောင်းဟုတ်တော့ပဲဆရာရဲ့ကျွန်တော်တို့အမှုမပတ်တာပဲကျေးဇူးတင်ကျေးဇူးမတင်နိုင်ဘူးရောင်စိတ်လည်းမလျှော့နိုင်ဘူးကိုမဒီကောင်ဒုက္ခမရောက်ရအောင်ဆိုငါကိုယ်နဲ့မွန်းငါဦးလေးကိုစေခတ်လိုက်တာဒီကောင်ကံကောင်းပြီခုမြို့အောင်ပါသွားပြီဟာဆရာအဲ့ဒါအစိုးရကကောင်းမယ်လေချက်ကြီးကလည်းမြို့ပါသွားတယ်မြို့ရဲ့တယောက်ကအသေးကွဲနေအဲ့ဒါကိုကွဲလည်းတော့ဖြောက်ခင်းခွကြခွကြကြားလိုက်ပေါ့ဒီဘွေးဒီနာစားအဲ့ဒါကိုမငါတော့လိုက်မယ်နော်ဖိုးရမယ်စကားပုံပြောပြနေရဗျာမပြောနဲ့မပြောနဲ့လူရလည်းငါ့ကိုဘလို့နီးနေမှလက်ခံမှာမဟုတ်ငါ့ကိုသိအဲ့အတွက်စိတ်လျှော့လိုက်ပြီငါကဘောတော့ထွက်နေတာငါရရရှိတယ်ပတ်စမရလိုက်တာကိုဒေါ်တော့ထွက်နေတာကွာဖြစ်နေရလဲဖေဖေပြောလိုက်တဲ့စကားရဲ့အကြောင်းမို့လို့အခုစိတ်တက်ကြသွားလား तू ကဒီလိုပါပဲကိုရဲ့အပြောကဆိုးပေမဲ့စိတ်ရင်ကတော့ကောင်းပါရဲ့နောက်ကျတော့လည်းအဆင်ပြေသွားမှာပါနော်ကိုဟိုးရင်ကလေးကဒီဟင်းချက်တဲ့အလုပ်ကိုရန်ဝဝါဒနာပါခဲ့တာအောင်မြင်တဲ့စပုံမှုတယောက်လေကိုအရန်ကိုဖြစ်ချင်တာပဲဒါပေမဲ့ကိုဘလောက်ပဲကြိုးစားကြိုးစားဘာဟင်းနေပဲချက်ချက်တခູ່မှမကောင်းဘူးကြည့်ရတာတော့ဒီစဖို့မှုအလုံးပါကိုပါရမီနဲ့နေတူပါတယ်အဲဒါကြောင့်ကိုနဲ့မကိုက်ညီတဲ့ဝါသနာတခုကိုအချိန်ကုန်ခံပြီးတော့လုံနေရတာမှားများမှားနေပြီလားလို့တွေးနေတာကိုတေချာပြန်စဉ်းစားကြည့်ပေါ့အေးရတော့ကိုချစ်သူအမားကြီးလုံးနေတော့မှမျက်စိမိတ်ပြီးထောက်ခံတဲ့သူမျိုးမဖြစ်ချင်ဘူးအခုဝါဒနာကိုမစွန့်လွတ်နိုင်အောင်ဆိုရင်အခုမှစူးစမ်းဖို့အချိန်ကြီးရှိပါသေးတယ်ဘာဆက်လုံးအောင်မှန်းတော့မသိတော့ပါဘူเอดีอ่ะเปียวฮะเปียวแล้วสุนุ้ยๆหลุดออกหมูบ่หมดดีกว่าอะยัวหลุดนี่แหละตรุไว้พี่ปัดตนะชาญีจ้ะเอมาผิดตาแล้วกูปะทุแล้ววนงาได้วันนึกซีดิขัดอ่ะกูเอาหนีรู้บ่เลยกูตยัวลงเนี่ยด้อซาอยู่ถั่วไปไอ้กองนี่ก็ไล่ชาญีจ้ะ
တော်တော်နွဲ့နွဲ့ရသူ့လောက်တာပါလို့ဘာလို့ဝင်လဲတကယ်တော့အဲ့နေကအင်းဟင်းမိပါတယ်မနွဲ့နွဲ့ရသူတကယ်လောက်တာမဟုတ်ဘဲနဲ့ဝင်ခံလိုက်တယ်ဆိုတာရောဤအထာကြီးခဲ့တာပါမသိချင်အောင်ဆောင်းလိုက်မိရဲ့ဤရောဘာလို့မသိချင်အောင်ဆောင်းတာလဲကိုယ်ချစ်လို့ခေါင်းနဲ့ခွဲရမှာစိုးလို့ပေါ့ဒါမဲ့ဤအကိုကိုချစ်တာထက်မနွေနွေကအများကြီးပိုချစ်ပါတယ်အကိုအတွက်နဲ့သူ့ကိုယ်တော်မျက်နှာခံခဲ့တာဒါဆိုနွေနွေရာအကိုအတွက်နဲ့တရွာလုံးအထင်လွဲတာကိုသူတမင်ခံခဲ့တာပေါ့ဟုတ်လားဟုတ်တယ်ကိုတေချာပြန်စဉ်းစားတဲ့လေ။အေးရောလဲ။အခုဝါသနာပါရဲ့အလုံးနဲ့တွဲပြီးတော့ချစ်တယ်လို့ထင်တာဖြစ်ရှင်ဖြစ်မှာပါ။တကယ်တမ်းအခုဒီမှာအေးရောနဲ့ရှိနေရတာကိုမပျော်ဘူးလို့ထင်တယ်။အခုအေးရောနဲ့ဒီမှာတသက်လုံးနေနိုင်မှာမလား။ကိုတေချာဆုံးဖြတ်ပါ။အခုဆုံးဖြတ်တဲ့အတိုင်းအခွင့်ပြုပါရဲ့ခုပြောင်းမဲ့နေရာကိုရွှေ့ပါခုစိတ်ချမ်းသာမဲ့နေရာမှာနေပါနော်ကျေးဇူးတင်ပါတယ်ဟိရဲ့ဘာဖြစ်လို့ငါ့ဘုံမအဲ့လောက်တောင်ကောင်းရလဲဟမ်ဘာဖြစ်လို့ငါ့အတွက်နဲ့နင်အဲ့ဒီလောက်တောင်မှနင်နာခံရလဲနင်လုံးချင်တာတွေလုပ်ရဖို့နင်စိတ်ချမ်းသာအောင်ပဲမြင်ချင်လို့နင်ပျော်နေတာကိုပဲငါမြင်ချင်လို့ကွာနင်ကဘာလို့မြင်ချင်တာရောမလည်းတည်မှာမဟုတ်ဘူး။အတိတော့ဘောနွေရဲ့။ငါအခုတည်သွားပြီ
အရာနင်ငါ့ကိုချစ်လို့နင်ငါ့ကိုချစ်တယ်ဆိုတာအတကယ်ကိုသိသွားပါပြီငါလည်းလေနင်ကိုအရန်ကိုချစ်တယ်နွေ